ဒေါသတွေထမ်းပြီးတော့ကံတကုထူထောင်တယ်ပေါ့နော်ဒေါသကအကြည့်တန်အယုတ်ဆိုးစေတတ်တဲ့စွမ်းအားလည်းရှိတို့စွမ်းရင်အပြည့်အဝရှိတဲ့ဒေါသတတ်တွေထမ်းပြီးကံတကုထူထောင်လိုက်တော့အခါထိုကုသိုလ်ကံလေးမှာဒေါသတတ်တွေကထမ်းထားတဲ့အတွက်ထိုကုသိုလ်ကံကအကျိုးပေးတဲ့ဘဝမှာကာယဒုက္ခရောက်ပြီမဲ့လို့အစင်းမလှတဲ့ပုဂ္ဂိုလ်ဖြစ်ရပြန်တယ်တစ်ချက်ဒေါသတတ်တွေထမ်းပြီးတော့သူတို့ဘာတွေကိုညှိမှန်းခဲ့တယ်နှိမ့်ဆက်ခဲ့တယ်တပ်ဖြတ်ခဲ့တယ်ထိုအကုသိုလ်ကအကျွင်းအကြံလေးတွေကလည်းတခါတရံမိမိပြုစုပြောထွန်းတဲ့ကုသိုလ်ကံကိုလာပြီးရစ်ပတ်နှောင်ဖွဲ့တတ်တယ်အဲ့ဒီအချိန်ခါမှာတစ်ဖက်ကကောင်းတဲ့ကုသိုလ်ကံတစ်ဖက်ကမကောင်းတဲ့အကုသိုလ်ကံနှစ်ခုရောရှက်နေတယ်ထိုကံတွေကအကျိုးပေးတဲ့ဘဝမှာလည်းရုပ်အစင်းမလာခြင်းအစရှိတဲ့အကျိုးတရားတွေကိုရရှိတတ်တယ်ပုံစံလေးတစ်ခုပေါ့ဘောဓိမင်းသားရဲ့အလောင်းနဲ့တူပါတယ်နော်တစ်ချိန်ဘဝတစ်ခုမှာသူကသူတို့ဘာတွေကိုတပ်ဖြတ်ခဲ့တယ်တခြားမင်းကြီးရဲ့ဦးဖြင့်ကျင်းကြောင်းမင်းကိုပူဇော်မယ်ဆိုတဲ့ရည်ရွယ်ချက်ဖြင့်သူတို့ဘာတွေကိုတပ်ဖြတ်လိုက်တာလူတွေတော်တော်များတယ်လက်ဝါးတွေဖောက်ပြီးတော့သူပညာမင်းမှာတခြားတော့တော်ဝါတွေကိုချိတ်ဆွဲပြီးထားတယ်တခြားဘုရင်တွေကိုချိတ်ဆွဲပြီးထားတယ်ဒီနေ့မောမောနဲ့ပလက်လှမ်းပြီးတော့သူကဒီပညာမင်းအောက်မှာအိတ်လိုက်တယ်အိတ်လိုက်တဲ့အချိန်ခါဘာဖြစ်သွားလဲငှက်ကြီးအလွန်ကြီးတဲ့ငှက်လို့ယူဆရပါတယ်သူငှက်ကလည်းအသားတစ်ခုစားပြီးတဲ့အခါပိုနေတဲ့အယိုးကိုအောက်ပြေးချလိုက်တယ်သူပလက်လှမ်းအိတ်နေတဲ့မျက်လုံးတက်တယ်ပေါ့သွားပြီးရတယ်ဒီကြောင့်နဲ့ပတ်သက်ပြီးတော့နော်ဘုရားရှင်ကဂါထာလေးတစ်ခုဟောထားတယ်ယာတိတံဝပတိပိဇန္တာတိတံဟရတိဖလံကလျာဏဂာရိကလျာဏံပပဂာရိသပပကံယာတိတံအကျဉ်ကဲ့သို့သောပိဇံမျိုးစေ့ကိုဝပတိကျက်ချစိုက်ပြော၏ယာတိတံထိုမျိုးစေ့နှင့်တူသောဖလံအတိဆိုတဲ့အကျိုးတရားသည်ဖလံအတိဆိုတဲ့အကျိုးတရားကိုဟရတိရွတ်ဆောင်၍ပေးတတ်၏အကျဉ်ကဲ့သို့သောမျိုးစေ့တစ်ခုကိုကျက်ချစိုက်ပြောတယ်ထိုမျိုးစေ့နှင့်တူညီနေတဲ့အသီးဆိုတဲ့အကျိုးတရားတစ်ခုကိုထိုမျိုးစေ့ကရွတ်ဆောင်ပေးတတ်တယ်နားလည်ကြပါလိမ့်မယ်နော်တရားစီစိုက်တော့တရားစီနဲ့တူနေတဲ့အသီးအကျိုးတစ်ခုပေါ်လာတယ်ဒွေးမင်းစိုက်တော့ဒွေးစေ့ကျက်ချစိုက်ပြောလိုက်တော့ထိုကျက်ချစိုက်ပြောတဲ့ဒွေးအစစ်နှင့်တူညီနေတဲ့ဒွေးသည်ခေါ်တဲ့အကျိုးအသီးဆိုတဲ့အကျိုးတစ်ခုပေါ်လာတယ်အလားတူပဲဧဝံဧတုကလျာဏဂါရိကောင်းမှုကိုပြုလေရှိတဲ့ပုဂ္ဂိုလ်သည်ကလျာဏကောင်းကျိုးကိုအနုဘောတိအစဉ်စိတ်ခံစားရတတ်ပေ၏ဘာပဂါရိသမကောင်းမှုကိုပြုလေရှိတဲ့ပုဂ္ဂိုလ်သည်လည်းပဲဘာပကံမကောင်းတဲ့အကုသိုလ်ကံဤအကျိုးတရားကိုဘာပကံမကောင်းသည့်အကုသိုလ်ကံဤရုပ်မှတဲ့အကျိုးတရားကိုအနုဘောဝတိအစဉ်စိတ်ခံစားရတတ်ပေ၏မျိုးစေ့နှင့်တူညီနေတဲ့အကျိုးတရားတွေရရှိတတ်တယ်ဒါကြောင့်သူတို့ဘာတို့ကိုညှဉ်းပန်းနှိမ့်ဆက်ခြင်းဒေါသတတ်တွေထမ်းရပြီးတော့ကံဒီကိုထူထောင်ခြင်းဆိုတဲ့ဒီအကြောင်းတရားတွေကဥပရိဝိပ္ပတ္တိခေါ်တဲ့ဥပရိတရားချွေချွေပြည့်စည်ဖို့ရအကြောင်းတစ်ခုဖြစ်ပေါ်လာတတ်ပါတယ်မေမွေးလိုက်တာကောင်းပါလျက်နဲ့မျက်လုံးကြီးကန်းသွားဘာဖြစ်လို့လဲခုနကဘောဓိမင်းသားတို့လိုပေါ့နော်တပည့်သားတွေကိုညှဉ်းပန်းနှိပ်စက်ခဲ့တယ်တပ်ဖြတ်ခဲ့တယ်ထိုအကုသိုလ်ကံတွေကမိမိကိုမကောင်းတဲ့အကျိုးတရားတွေရရှိအောင်ရွတ်ဆောင်ပေးနိုင်တဲ့စွမ်းအားရှိနေတယ်နော်ဒါကြောင့်ရုပ်အစစ်မလှဖြစ်ရတယ်အဲ့တော့ဒီလိုရုပ်အစစ်မလှတဲ့ပုဂ္ဂိုလ်တို့ကအကယ်၍မင်းမျိုးမင်းနဲ့မှာပဲသွားပြီးတော့လူဖြစ်တယ်ထားဘူးတော့ဟာခမဲတော်ဖြစ်တဲ့ရှင်မြင်းကြီးကွယ်လွန်သွားတဲ့အချိန်ခါမှာဘာဖြစ်လာသလဲကိဣမတာနေတိရိဂတရိစေနနေတိရိဂတအတရေကျက်တရေမင်္ဂလာကင်းမဲ့လျက်ရှိသောဣမတာဤပုဂ္ဂိုလ်အဖို့ရိစေနတိုင်းနိုင်ငံကိုထီးပြအုပ်ချုပ်မင်းလုံးချင်းဖြင့်ကိဘယ်ကြွရှိနိုင်ပါအန်ဤဒီလိုကျက်တရေမရှိတဲ့ပုဂ္ဂိုလ်တယောက်တိုင်းပြထီးပြအုပ်ချုပ်မင်းလုံးနေလို့ဘာကြွရှိမှလဲဆိုပြီးတော့တိုင်းသူပြည်သားတွေကလက်မခံနိုင်တဲ့ပုဂ္ဂိုလ်မျိုးဖြစ်သွားတယ်ဒါကြောင့်ဖာကမဲတော်ရဲ့အယက်ရာဖြစ်တဲ့မင်းစည်းစိမ်ကိုဆက်ခံနိုင်ခွင့်ရသေးသလားမရတော့ဘူးဘာဖြစ်လို့လဲဥပတိဝိပ္ပတ္တိ
ဥပရိကပြည့်စည်နေတဲ့ဥပရိယုတ်ရည်ကချွတ်တဲ့နေတယ်နော်အကယ်၍မျက်စိတူကြီးအိမ်အစရှိသည်မှာလူသွားဖြစ်တဲ့ထားထိုစစ်သူကြီးဖကမဲတော်ဖြစ်တဲ့စစ်သူကြီးကွယ်လွန်သွားတဲ့အချိန်ခါမှာလည်းပဲထိုစစ်သူကြီးယာတုဌာနန္တရစသည်ကိုရနိုင်အောင်မလားလို့မြည်တော့ဥပရိတရားကချွတ်တဲ့ပြည့်စည်နေတဲ့အတွက်မရနိုင်ဘူးဒီနေရာမှာအတ္တကရာဆရာတော်ကတက်တယ်လေးတစ်ခုထုံးလေးတစ်ခုထောက်ပြထားပါတယ်ဒီပရာဇာရဲ့ဝတ္ထုလေးဖြစ်ပါတယ်ဒီတော့ဒီဟိုကျွန်းကိုထိုးချင်းခါကပေါ့လေထိပြီးအုပ်ချုပ်မင်းလုပ်တဲ့ဘယင်ကြီးတူရှိခဲ့ဘူးတယ်မိဖုရားကြီးကလည်းတာယရဏလေးတူမွေးဖွားပါတယ်မွေးဖွားတဲ့အချိန်ခါမှာရှင်းဖြစ်ရင်ကျင်းမှုအရာတာယရဏမွေးဖွားလာပြီဆိုလို့ရှိရင်ရှင်မြင်းကနှစ်သက်မြန်လို့တဲ့အတွက်မိဖုရားကြီးကိုလောရစုတောင်းစေဆိုပြီးစုပေးလိမ့်ရှိပါတယ်ထိုအချိန်ခါမှာလည်းမိဖုရားကြီးကစုယူထားပါတယ်ဒါဖြစ်နဲ့လိုတဲ့စုကိုတစ်ချိန်ကြရင်တော့ပြောပါမယ်အရှင်မင်းမြတ်ပေးတဲ့စုကိုတော့ကျွန်တော်မှခံယူပါတယ်ဆိုပြီးတော့ဒီလိုဂရိသစ္စာထားကြတယ်ဒီနေ့ပြဿနာကဘာဖြစ်လာလဲဒီမင်းသားလေး9နှစ်10နှစ်အရွယ်လောက်ရောက်တဲ့အချိန်ခါမှာနန်းရင်ပြင်မှာကြက်တိုက်ပွဲတစ်ခုကျင်းပတယ်အဲဒီလိုကြက်တိုက်ပွဲတစ်ခုကျင်းပလိုက်တဲ့အချိန်ခါကျတော့ဘာဖြစ်တယ်လဲကြက်တကောင်ကရှုံးနေကြက်လို့ယူဆရပါတယ်နော်ကြက်တကောင်ကပြန်တက်လာပြီးတော့ထိုမင်းသားလေးရဲ့မျက်လုံးနှစ်ဖက်ကိုဖောက်ပလိုက်တယ်ဖောက်လိုက်တဲ့အချိန်ခါကျတော့မင်းသားလေးရဲ့မျက်စိပြည့်စည်သွားပြီပြည့်စည်သွားတဲ့အချိန်ခါကျတော့မေတော်လုတဲ့ပုဂ္ဂိုလ်ကတော့သာယရဏအပေါ်မှာမေတ္တာမကုန်နိုင်ဘူးပေါ့မကုန်နိုင်တဲ့အတွက်15နှစ်16နှစ်အရွယ်လောက်ရောက်လာတဲ့အချိန်ခါကျတော့ငါသားကိုထိပြီးအုပ်ချုပ်မင်းလုပ်စေရမယ်ထိပြီးဆောင်းမိုးစေရမယ်ဆိုတဲ့ဒီရွယ်ချက်ဖြင့်ရှင်မင်းနဲ့ချင်းကပ်ပြီးတော့သူကတယောက်ထားတယ်အရှင်မင်းမြတ်ဒီမင်းသားငရွယ်စဉ်အချိန်ခါမွေးဖွားစဉ်အချိန်ခါတုန်းကအရှင်မင်းမြတ်ကစုတော်ပေးခဲ့ပါတယ်ထိုစုကိုကျွန်တော်မှလည်းယူပြီးထားခဲ့တယ်ခုကျွန်တော်မှထိုစုကိုတောင်းတော်မယ်အရှင်မင်းမြတ်ပေးတော်မူပါဒီလိုလာပြီးလျောက်တဲ့အချိန်ခါကျတော့လေရှင်မင်းကလည်းကဲကောင်းပြီလူရစုယူစေခွင့်ပြုလိုက်ပါတယ်အဲဒီတော့အရှင်မင်းမြတ်ကျွန်တော်မျိုးတော်အဖို့အရှင်မင်းမြတ်ဓမ္မတစုံတစ်ခုပစ္စည်းဝတ္ထုဆိုတာမရဘူးတယ်လေလို့မရှိပါဘူးဒါပေမဲ့လို့ယခုအခါမှာကျွန်တော်မျိုးရဲ့တာယရဏကိုထီးပြူအုပ်ချုပ်မင်းလုပ်ခွင့်ပြုတော်မူပါတိုင်းနိုင်ငံကိုရှင်မြင်းအဖြစ်နဲ့ပေးသနာတော်မူပါဆိုပြီးတော့ဒီစုတောင်းအဲဒီစုတောင်းတဲ့အချိန်ကကျတော့ရှင်မြင်းကြီးကလည်းမပေးပါဘူးမိဖုရားကြီးဘက်ကလည်းအတင်းအကျပ်ပဲဒီစုပဲသူနှစ်သက်မြတ်လို့တဲ့တခြားစုသူနှစ်သက်မြတ်လို့မှုမရှိတဲ့အကြောင်းကိုသင်ပြပြီးလျှောက်ထားတယ်အဲဒီကမှရှင်မင်းကြီးဘက်ကလည်းဘာပြောလဲဒေဝီတဝဗုဒ္ဓအင်္ဂဝေကလိကောနတ္တကတတ္တရိဇန္တတောဒေဝီအိုမိဖုရားတဝသိရဲ့ဗုဒ္ဓသယရဏတိကအင်္ဂဝေကလိကောအင်္ဂချွတ်တဲ့၍နေပါ၏တတ္တထိုအင်္ဂချွတ်၍နေတဲ့ပုဂ္ဂိုလ်ဟာရိဇန္တနိုင်ငံကိုတတ်တုံပိခြင်းဟာနတ္တကမတတ်နိုင်ပါသိရင်သယရဏကအင်္ဂချွတ်တဲ့နေတယ်အင်္ဂချွတ်တဲ့နေတဲ့ပုဂ္ဂိုလ်တယောက်ကိုထိပြီးအုပ်ချုပ်မင်းလို့ဖို့ရန်တိုင်းပြည်ကိုအနှင်းဖို့ရန်အတွက်မပေးနိုင်ဘူးဒီလိုပြန်ပြောတယ်ဒုမေမေရှာရုဇနကဝရံအတ္တတောအတ္တကွန်တောကတ္တမဝရံအတ္တထဒုမေအရှင်မင်းမြတ်တို့သည်မေရှံကျွန်တော်မှဤရုဇနကဝရံနှစ်သက်မြတ်တို့တဲ့သုရုကိုအတ္တတုံမပိအံသောငါဓာတုံပိအံသောငါအတ္တကွန်တမစွမ်းနိုင်ကြကုန်သည်ရှိသောကတ္တမအဘိကြောင့်ဝရံသုတုသူမြတ်ကိုအတ္တထတစ်ချိန်ကပေးခဲ့ကြပါကုန်တည်းကျွန်တော်မှနှစ်သက်မြတ်တို့တဲ့သုတုသူမြတ်တစ်ခုကိုပေးဖို့ရန်အရှင်မင်းမြတ်မစွမ်းနိုင်ခဲ့ဘူးဆိုရင်ဒီချင်းကဆွယူပါဆိုပြီးဘာဖြစ်လို့ပြောခဲ့တယ်လဲနှုတ်သီးကောင်းရှားပါးနဲ့တူပါတယ်နော်အဲ့ဒီခါကျတော့မှအတင်းအကျပ်နှိမ့်ဆက်တဲ့အတွက်နတကတုံရှံဗုဒ္ဓတသကလလင်္ကာဒီပိရိသန္တဒုဏဂတိပေနာဂတိပေပါဏသတ္တဥဒ္ဒဖိတဝဝတတုတုံရှံတိဗုဒ္ဓတသာယရဏအသကလလင်္ကာဒီပိတိဟောကျွန်းတကျွန်းလုံး၌ရိဇံထိပြုအုပ်ချုပ်မင်းလို့ခွင့်ကိုဓာတုံပေးခြင်းခါနတ္တကမတကောင်းပါပဏ္ဏထိုသောပင်မတကောင်းပါတော့လည်းဖက်နာဂတိပေနာဂတိပါကျွန်း၌သတ္တံထိပြုကိုဥဒ္ဒပိတဝဆောင်းမှုစုရဝတ္တုနေပါစေတည်းဒီစုလေးတစ်ခုတော့ပြေးလိုက်တယ်သင်္သာယရဏကိုဒီဟိုကျွန်းတကျွန်းလုံးမှာထိပြုအုပ်ချုပ်မင်းလို့တဲ့
ရှင်မင်းအဖြစ်တော့ဘယ်လိုမှမပေးနိုင်ဘူးဒါကြောင့်သင်ကရှင်မင်းရာတုထိပြုဆောင်းတဲ့ရာတုအလိုရှိခဲ့တယ်ဆိုရင်တော့နာဂဒီပကျွန်းမှာသွားပြီးတော့ထိပြုဆောင်းပြီးနေစေဆိုပြီးတော့အမိန့်ချပေးလိုက်ပါတယ်အဲဒီလိုအမိန့်ချလိုက်တဲ့အတွက်နာဂဒီပကျွန်းမှာသွားပြီးတော့ရှင်မင်းဖြစ်ရတယ်အကယ်၍သာဒီသာယရဏဒီနော်သက္ခုခေါ်တဲ့မျက်စိချွတ်တဲ့မှုမရှိခဲ့ဘူးဆိုရင်သူကဘာဖြစ်တယ်လဲယူဇနာ300ခန့်ကျန်ဝတ်နေတဲ့ဒီဟိုကျွန်းတစ်ကျွန်းလုံးမှာကြီးစဉ်ဥစ္စာအချမ်းရနဲ့တကွကြီးပြူအုပ်ချုပ်မင်းတို့ခွင့်ကိုရနိုင်တဲ့သဘောရှိဒါပေမဲ့လို့ဥပရိချွင်ရင်းမှုဆိုတဲ့ဒီဥပရိဝိပ္ပတ္တိတရားကတားမြစ်ထားတဲ့အတွက်ရှင်မြင်လို့ခေါ်ဆိုအပ်တဲ့ဒီဟိုကျွန်းတစ်ကျွန်းလုံးကိုထိပြအုပ်ချုပ်မင်းလို့နိုင်တဲ့ထိပြဆောင်းမိုးခြင်းဆိုတဲ့ရှင်မြင်ရာတုကိုရရှိနိုင်သေးလားမရရှိဘူးဘာဖြစ်လို့လဲဥပရိဝိပ္ပတ္တိတရားကတားမြစ်နှောက်ယှက်ထားတယ်ဒါကြောင့်ဥပရိဝိပ္ပတ္တိဖြစ်နေရင်လည်းတစ်ချိန်ကအကျိုးပေးခြင်းတဲ့ကုသိုလ်ကံတွေအကျိုးပေးခွင့်ရနိုင်မလားမရနိုင်ဘူးဒီလိုဆိုရင်ဥပရိသံပတ္တိဖြစ်ခြင်းကြရင်ဘာလုပ်ရမလဲဟမ်ဒေါသကြည့်ရအဲ့ဒါပဲပါဇက်ကတော့ပြောတာပဲဒေါသမကြည့်ရဘူးလို့မျက်နှာတွေကြည့်လိုက်တော့ဘာဖြစ်လဲဟိုကောင်မလည်းကြည့်လို့မရဒီကောင်မလည်းကြည့်လို့မရဟိုလူလည်းမကြည့်ခြင်းဒီလူလည်းမကြည့်ခြင်းဟုတ်တယ်မလားအဲ့ဒီစိတ်ထားမျိုးတွေရှိနေခဲ့ရင်တော့ဥပရိသံပတ္တိနဲ့ပြည့်စုံပါမလားမပြည့်စုံနိုင်ဘူးနော်နောက်တစ်ခုပုံစံလေးတစ်ခုလာပြန်ပြီတခြားတတ္တဝါတို့မှာကောင်းမှုကုသိုလ်တွေကသိများတယ်အဲ့ဒီကောင်းမှုကုသိုလ်တွေကအကယ်၍ကာလတံပတ္တိမှသာတည်နေခဲ့မယ်ဆိုရင်တော့အကျိုးပေးနိုင်တဲ့စွမ်းအားရှိတယ်ဒါပြင်လည်းဒီပုဂ္ဂိုလ်တယောက်ကတခုသောပြုထားခဲ့မိတဲ့မကောင်းမှုအကုသိုလ်ကံလေးကအကျိုးပေးဖို့ရန်အခါအခွင့်သင့်လာတဲ့အတွက်ကာလဝိပ္ပတ္တိလို့ခေါ်ဆိုအပ်တဲ့ပစ္စည်းနေတဲ့အချိန်ခါကာလကြမှာသွားပြီးလူဖြစ်ရတယ်ပစ္စည်းတဲ့အချိန်ခါကာလဆိုတာကဘာလဲလို့မေးတော့စနေတန်းအချိန်ခါကာလစနေတန်းဆိုတာကိုဒီမှာအထက်ကရာဆရာတော်ကတော့ဂတိကောတိကလူသားတို့ရဲ့လာရဂတိမှာဆိုရင်တော့ဓမ္မနောက်ပိတ်ခွေအစွန်ဆုံးဘဝပဲအဲ့ဒီဘဝကြမှာသူကသွားပြီးတော့လူဖြစ်ရတယ်လူဖြစ်တဲ့အချိန်ခါကျတော့အဲ့ဒီဘဝမှာအဲ့ဒီအချိန်ခါမျိုးမှာဆိုရင်တော့တိုင်းပြည်အုပ်ချုပ်မင်းလုပ်နေတဲ့ပုဂ္ဂိုလ်တွေကလည်းဒုရဇမင်းဆိုမင်းယုတ်တွေဖြစ်နေပြန်တယ်တိုင်းသူပြည်သားတွေကြည့်လိုက်ပြန်တော့လေဒုမနုဿလူဆိုလူယုတ်တွေသာများနေတယ်စားရတဲ့အစာအာဟာရကြည့်လိုက်ပြန်ရင်လည်းအစီဩဇာလုံးလုံးမရှိတဲ့6သွေး6ကနေတဲ့အစာအာဟာရတွေကိုသာစားနေရတယ်အဲဒီလိုအချိန်ခါမျိုးမှာကာလပြည့်စည်နေတဲ့ကာလဝိပ္ပတ္တိခကြီးမှာသွားပြီးလူဖြစ်ရတော့အတိတ်သံဃာဆက်ဆက်ကပြုစုပြုထောင်ခဲ့တဲ့ကောင်းမှုကုသိုလ်ကံဒုတယ်တွေများပြားနေပြီမဲ့လို့ထိုကုသိုလ်ကံတို့သည်အကျိုးပေးဖို့ရန်အတွက်အခါအခွင့်သင်သေးသလားမသိတော့ဘူးနော်ဒါတိသေဇာကာလေကလျာဏကမ္မဝိပါကန္တတုံနတ္တကောတိတိဧဝံကာလဝိပတ္တိပတိပါဠာနိနဝိပစ္စန္တိတိဘာဇာနာတိဒါတိသေဇာကာလေထိုကဲ့သို့သောအချိန်ကာလမျိုး၌လည်းပဲကလျာဏကမ္မကောင်းမှုကုသိုလ်ကံတိဝိပါကအကျိုးကိုတတ်တုံပေခြင်းဟာနတ္တကောတိမစွမ်းနိုင်ပေဣတိဧဝံဤသို့လျင်ကာလဝိပတ္တိပတိပါဠာနိကာလဝိပတ္တိတရားတိတာမြင်ထအကုန်သောကုသိုလ်ကံတရားတို့သည်နဝိပေသန္တိအကျိုးတရားကိုမပေးနိုင်ကြလေကုန်ဣတိဤသို့လျင်တတ္ထဂတောတတ္ထဂတအမိရတော်မူသောဘုရားရှင်သည်ပဇာနာတိကိုယ်ပဲပြပြသိရှိတော်မူပါ၏ဘုရားတို့ဘုရားရှင်ကဒီကံအကြောင်းသိကာလဝိပတ္တိကသာအကဲ့၍တမ်းမြစ်ထားခဲ့မယ်ဆိုရင်ကောင်းမှုကုသိုလ်တို့ရဲ့ကံဒီဘလောက်ပဲစီးပူးခဲ့ပေမဲ့လို့ထိုကံတွေဒီအကျိုးပေးဖို့ရန်အခါခွင့်သိမလားမသိဘူးနော်ကာလဝိပတ္တိကတမ်းမြစ်နှောက်ယှက်ထားတယ်ကာလတံပတ္တိသာဖြစ်ခဲ့မယ်ဆိုရင်ထိုကံတွေဒီအကျိုးမပေးနိုင်ဘူးလားပေးနိုင်တယ်ဒါကြောင့်မတော်တဆနောက်ထပ်သန္တရာခီးဆိုတာထင်ရှားရှိခဲ့ကြမယ်ဆိုရင်ကာလတံပတ္တိမှာကြုံကြိုက်အောင်ကောင်းမှုကုသိုလ်လေးတွေပြုထားဖို့မလိုဘူးလားလိုတယ်နော်နောက်တစ်ခုတခြားနောက်ကံတစ်မျိုးပဲသဘာဝတုမကံတွေထူထောင်ထားတာကအများကြီးရှိတယ်ကောင်းမှုကုသိုလ်ကံတွေဒါပေမဲ့လို့ဒီသဘာဝသည်အကယ်၍ပယောဂတံပတ္တိလို့ခေါ်ဆိုအပ်တဲ့ပယောဂစက်နဲ့သာပြည့်ပြည့်စုံစုံယက်တည်နေခဲ့မယ်ဆိုရင်ထိုကောင်းမှုကုသိုလ်ကံတွေဒီအကျိုးပေးနိုင်တဲ့စွမ်းအားရှိတယ်ပယောဂတံပတ္တိဆိုတာကလုံးလပယောဂရဲ့ပြည့်စုံခြင်းသီလကျင့်စဉ်တွေကိုတကယ်လက်တွေ့ကျင့်မယ်သမာဓိကျင့်စဉ်တွေကိုတကယ်လက်တွေ့ကျင့်မယ်
ဘေးညာကျင့်စဉ်တွေကိုတကယ်လက်တွေ့ကျင့်နေမယ်ဆိုရင်ဒါလုံးလပယောဂနဲ့ပြည့်စုံနေတယ်လို့ခေါ်ရတယ်ပယောဂတံပတ္တိလို့ခေါ်တယ်ဒါပေမဲ့လို့ဒီပုဂ္ဂိုလ်ကဘယ်လိုဖြစ်နေလဲအယံပါဏပယောဂဝိပါတိယံထိတောပါဏဟနတိသဗ္ဗံတုတိလယံပုရိတိအယံပါဏဤတတ္တဝါဒီကပယောဂဝိပါတိယံပယောဂဝိပါတိတရား၌ထိတောယတ္တိလျက်ပါဏတုအတ္တကောဟနတိသဗ္ဗံညှင်းဆက်၍နေတတ်ပြန်၏ဒီတရဝတူအတိတ်ကပြုခဲ့တဲ့ကောင်းမှုကုသိုလ်ပြုတယ်ဒီမြတ်ပြနေတာကတော့မှန်တယ်ဒါပေမဲ့လို့သူ့ကြည့်လိုက်တဲ့အချိန်ခါမှာပယောဂကပြည့်စည်နေပြီပြုစုပြောထောင်နေတဲ့လုံလပယောဂတွေကဝိပတ္တိပြည့်စည်နေတဲ့ပယောဂဝိပတ္တိဖြစ်နေတယ်ပယောဂဝိပတ္တိမှာယတ္တိပြီးနေတယ်ဆိုတော့ကဘာတွေလုံနေလဲလို့မေးတော့သူ့သက်ကိုတတ်နေတယ်သူ့ပစ္စည်းတွေကိုမတရားယူနေတယ်သူ့သားမြတ်တွေကိုဖျက်ဆီးနေတယ်ဒီလိုဆိုရင်ပယောဂဝိပတ္တိမဖြစ်ဘူးလားဖြစ်ဒီလိုပယောဂဝိပတ္တိဖြစ်နေတဲ့ပုဂ္ဂိုလ်ရဲ့တန်တမှာအတိတ်ကပြုခဲ့တဲ့ကောင်းမှုကုသိုလ်ကံတည်သည့်အကျိုးပေးဖို့ရန်အခါခွင့်သိအောင်မလားမသိဘူးနောက်တစ်ခုမလုပ်တယ်မုဒ္ဒဗနတိမုဒ္ဒစကားတွေပြောနေတယ်ပိသုနာဘာတတိဂုံးတိုက်စကားဂုံးစကားတွေပြောနေတယ်ဟောစကားဒီဖို့ဒီစကားဟိုဖို့ပတ်စံတဲ့တရားမှမရဘူးတော်တော်လေးရှားတွက်အတွက်လက်တွက်ခြေတွက်တဲ့ဒုက္ခဆောင်ရွက်နေအဲ့ဒီလိုဆိုရင်မူသားတွေပြောနေတဲ့ဂုံးစကားတွေပြောနေတဲ့ဒီပုဂ္ဂိုလ်အတိတ်ကပြုထားတဲ့ကောင်းမှုကုသိုလ်ကံတွေကအကျိုးပေးဖို့ရအခါခွင့်သိအောင်မလားမသိဘူးဒီလိုဆိုရင်အတိတ်ကပြုစုပြုထောင်ခဲ့တဲ့ကောင်းကျိုးလေးတွေကိုမိမိတို့ကလိုလားတောင်းတခဲ့တယ်ဆိုရင်မှုသားပြောတယ်မလားဂုံးတိုက်တဲ့စကားတွေကိုပြောတယ်မလားမပြောဘဲကိုနေနိုင်ရနေနိုင်ရလားမင်းကျုပ်တို့ကမှုသားပြောတဲ့လူကမဟုတ်ပါဘူးတော့အပြောကတော့ဟုတ်တယ်မဟုတ်လားမူတမ်းပြောနေမယ်ဆိုရင်အတိတ်ကအကျုပ်ပေးခြင်းနေတဲ့ကံတွေဒီအကျုပ်ပေးနေတဲ့စွမ်းအားမရှိဘူး။စကားတွေတည်ယူပို့ဆောင်ရတဲ့ပြုလုပ်နေမယ်ဆိုရင်အတိတ်ကအကျုပ်ပေးခြင်းနေတဲ့ကံတွေဒီအကျုပ်ပေးနေတဲ့စွမ်းအားမရှိဘူး။မရှိတော့ဘာဖြစ်တယ်လဲ။ညီလေးဆက်လက်ကြပြီ။ဒီတို့ကငါ့ကိုမနာလိုဘူး။ဒီတို့ကငါ့ကိုမနာလိုဘူးဟောဖြစ်ကုန်ပြီ။အကြောင်းကဘာကိုအခြေခံနေတယ်လဲ။မိမိရဲ့ပယောဂပျက်စီးခြင်းကိုအခြေခံတယ်အတိတ်ကအကျိုးပေးခြင်းနေတဲ့ကံတွေဟာပယောဂပျက်စီးနေတဲ့အတွက်အကျိုးပေးခွင့်ရသေးလားမရဘူးရုဒ္ဓဝါစာကျမ်းတဲ့စကားတွေပြောနေပြန်တယ်ဝိသုဏဝါစာပင်ဖြစ်တဲ့စကားတွေပြောနေပြန်တယ်အဲ့ဒီလိုဆိုလို့ရှိရင်ဒီပုဂ္ဂိုလ်မှာအတိတ်ကအကျိုးပေးခြင်းနေတဲ့ကုသိုလ်ကံတွေကပယောဂပျက်စီးနေတဲ့အတွက်အကျိုးပေးခွင့်ရအောင်မလားမရဘူးနောက်တစ်ခုအဘိဇ္ဇာသူတော်ဘာပစ္စည်းကိုမတော်လောဘမတရားသောနိလဖြင့်လိုချင်တဲ့စိတ်ဓာတ်တွေကသိများတယ်ဗျာပါရသရဝါဒီကိုသိချင်းပစ္စည်းဖို့ရန်အတွက်ကိုမနဲ့တော့ငါခြေပလိုက်ခြင်းနဲ့ဟောစိတ်ထားအဲ့ဒီလိုသူတို့ဘာအပေါ်မှာခြေဖြက်ပြစ်ခြင်းနဲ့စိတ်ထားတွေကသိများနေတယ်ဆိုရင်ကောအတိတ်ကအကျိုးပေးခြင်းနေတဲ့ကံနေသည်ကုသိုလ်ကံနေသည်အကျိုးပေးခွင့်ရပါဦးမလားမရတော့ဘူးဒီလိုဆိုရင်မိမိတို့ကကောင်းကျိုးကိုမျှော်လင့်တောင်းတခဲ့တယ်ဆိုရင်အတိတ်ကကုသိုလ်ကံလေးတွေရဲ့ကောင်းကျိုးကိုမိမိတို့ကလုံလတောင်းတခဲ့တယ်ဆိုရင်မိမိတို့ဒီဘယောဂတံပတ္တိခေါ်တဲ့လုံးလဘယောဂတွေနဲ့ပြည့်ပြည့်စုံစုံနေထိုင်တတ်ဖို့မလိုဘူးလားလိုအပ်တယ်တရားဝါဒီမှာကံနှစ်ခုရှိပါတယ်အရှင်မောင်မောင်ကလကိုရောမြတ်ကြီးပြိဋိဘံဇာလွန်တော်မူတဲ့ပွဲမှာဘုရားရှင်ဟောထားတဲ့တရားလေးပဲမိုးဆိုးတကောင်ဒီလေးမြဖြင့်ချိန်လျက်သားကောင်နောက်ကနေအစဉ်တစိုက်လိုက်နေတယ်လို့ပဲရဝါရီရဲ့နောက်ကနေပြီးတော့ကုသိုလ်ကံတိဟုသောမြတ်တဲ့စဉ်အကုသိုလ်ကံတိဟုသောမြတ်တဲ့စဉ်မြတ်တဲ့စဉ်ကနောက်ကအမြဲလိုက်နေပါတယ်အဲဒီလိုလိုက်နေတဲ့အချိန်ခါမှာမုတ်ဆိုးသည်မိလောက်တဲ့နေရာရောက်ပြီဆိုလို့ရှိရင်မြတ်ကိုပြစ်ထည့်လိုက်တယ်လို့ကုသိုလ်ကံတိဟုသောမြတ်ကမိလောက်ပြီဆိုရင်လည်းကုသိုလ်ကံတိဟုသောမြတ်ကပြစ်ထည့်လိုက်တာပဲကောင်းကျိုးလေးတွေရသွားတယ်အကုသိုလ်ကံတိဟုသောမြတ်ကမိလောက်ရင်လည်းအကုသိုလ်ကံတိဟုသောမြတ်ကပြစ်ထည့်လိုက်တာပဲမကောင်းကျိုးတွေရတော့တာပဲကိုယ့်ကိုမဟုတ်မတရားပြောမဲ့ပုဂ္ဂိုလ်တွေအလိုလိုပေါ်လာတယ်မလိုမုန်းတဲ့စိတ်ဓာတ်ရှိနေတဲ့ပုဂ္ဂိုလ်တွေအလိုလိုပေါ်လာတယ်ဘာကြောင့်လဲမိမိပြုတ်ထားခဲ့တဲ့ဒီအကုသိုလ်ကံဆိုတဲ့မြားကလာပြီးစုနေပြီနော်အဲ့ဒီအကုသိုလ်ကံမြားကဘယ်ခါမှစုခွင့်ရတယ်လဲလို့မေးတော့ပယောဂဝိပ္ပတ္တိခေါ်တဲ့ပယောဂပစ္စည်းရင်ပို့ပြီးတော့စုခွဲတယ်ရှင်မမောက္ကလန်တို့ကြတော့ပယောဂပစ္စည်းလို့လားလို့မေးကြတော့ရှိတယ်မဟုတ်ပါဘူးသူကဒီဘဝမှာပယောဂမပစ္စည်းခဲ့ပြီပဲလို့အတိတ်သန္တရာဘဝတစ်ခုမှာပယောဂဝိပ္ပတ္တိဖြစ်ခဲ့တဲ့အတွက်ထိုအကုသိုလ်ကံကအရှင်အဝသိအကောင်းနေတယ်အကောင်းနေတဲ့အတွက်ယဟန္တာဖြစ်တဲ့ဘဝအဋ္ဌိဒီပယောဂဝိပ္ပတ္တိစက်ကမလွတ်ကင်းနိုင်လေဖြစ်နေတယ်လ
ပြီးအကျိုးပေးနေသေးနော်မိစ္ဆာတိတိအယူဝါဒတွေကထပ်လောင်းပြီးရှိလိုက်အောင်မယ်ဆိုလို့ရှိရင်တော့အတိတ်ကအကျိုးပေးခြင်းနေတဲ့ကောင်းမှုကုသိုလ်ကံတွေဒီအကျိုးပေးခွင့်ရအောင်မလားမရတော့ဘူးနာမည်ကျော်ဖြစ်တဲ့နော်ပုံစံလေးတစ်ခုကြည့်ပေါ့ရေတရောအခါပြီးပါရဝဲဆိုပြီးတော့ကလေးတွေဖတ်စာအုပ်ထဲပါနေတဲ့မဟာဒနတတိသားပဲနော်မဟာဒနတတိသားကြည့်မယ်ဆိုလို့ရှိရင်မိမိဘက်ကဂရေ80ကျော်ရတယ်တိုးဒီတော့သားဂရေ80အလုံးမိဘတွေအမွေနှစ်ရလိုက်တယ်အမျိုးသမီးလေးကလည်းဂရေ80ကျော်ဝနေတဲ့တိုးဒီတော့သမီးပဲအမျိုးသမီးဘက်ကအမွေနှစ်တွေလည်းအကုန်လုံးရလိုက်တယ်နှစ်ခုပေါင်းလိုက်ရင်ဂရေ180လောက်ကျော်ဝချမ်းသာတဲ့သားသမီး2ဦးပဲဘယောဂဝိပ္ပတ္တိခေါ်တဲ့ဘယောဂတွေပြည့်စည်သွားကြတယ်။တောက်လိုက်စားလိုက်ပြောလိုက်ပတ်လိုက်နေပဲအချင်းကိုဖြုံတီးခဲ့ကြတယ်။နောက်ဆုံးခွက်လက်ဆွဲပြီးတောင်းစားရတဲ့အဆင့်ထိရောက်သွားတယ်။ဘာဖြစ်တယ်လဲ။ဘယောဂပြည့်စည်တယ်နော်။ဘယောဂပြည့်စည်သွားတဲ့အတွက်ဘယောဂဝိပ္ပတ္တိမှာယက်တည်တော့အတိတ်ကအကျိုးပေးခြင်းနေတဲ့ကံနေသည်အကျိုးပေးဖို့ရန်အခါခွင့်သိနေသလားမသိဘူး။ဘယ်လိုမသိလဲဆိုတာနဲ့ပတ်သက်လို့တစ်ချိန်သူတို့အသက်အရွယ်တော်တော်လေးကြီးသွားပြီ။လောကမှာဘုရားလည်းပွင့်လာပြီခွက်လက်စဲတောင်းစားရတဲ့ဘဝနဲ့ရောက်ရှိသွားပြီတို့ချင်းကမှာဘုရားရှင်ကသောတိမြေမွန်စေတွန်ကျောင်းတိုင်းမှာတရင်တော်စံနေတော်မူခဲ့ဖြစ်ပါတယ်ဒီနေ့ဆွမ်းအကျောင်းမှာခွေးကတဲ့လို့ခေါ်ဆိုအပ်တဲ့လေကတိကလေးမှာခွက်ကလေးတွေကံကြီးလျှောက်လာပြီးထိုင်နေတယ်ထိုပုဂ္ဂိုလ်တွေအရဟတဖို့ရနိုင်ပါသလားဆိုပြီးဘုရားရှင်ကလှမ်းကြည့်လိုက်တဲ့အချိန်မှာအရဟတဖို့ရနိုင်တဲ့မျိုးစေ့ကောင်းလေးတွေအမျိုးသားကောင်းမှရှိတယ်အမျိုးသမီးမှလည်းအနာဂါမိမညာဘုညာအဋ္ဌိရနိုင်တဲ့မျိုးစေ့ကောင်းလေးတွေရှိတယ်အဲ့ဒီမျိုးစေ့တွေဒီဘုရားတရားဟောတဲ့အခါမှာကျွတ်တန်းဝင်နိုင်တဲ့စွမ်းအားရှိပါသလားလို့ဆက်လက်ကြည့်လိုက်တော့ကျွတ်တန်းမဝင်နိုင်တော့ဘာဖြစ်လို့လဲဘယောဂဝိပ္ပတ္တိဘယောဂလုံးလုံးပျက်စီးသွားကြတယ်အရွယ်ကြည့်လိုက်ပြန်ရင်လည်းအရွယ်၃ပါးကိုလွန်သွားကြတယ်ဘယောဂတွေကလည်းပျက်စီးပြီးအရွယ်၃ပါးလွန်သွားတဲ့အတွက်ကြောင့်ဘဝတစ်ကြောင့်မှသူတို့ပြန်ပြီးဆန်းစစ်ကြည့်လိုက်တဲ့အချိန်ခါမှာသဗ္ဗံဒုတိလယံပုရိတိဒုတိလယခေါ်တဲ့သီလမရှိတဲ့ကျင့်ဝတ်ပฏิပတ်မှန်သမျှကိုသူတို့ကအလုံးပြည့်ပြည့်စုံစုံဖြစ်ကျင်ခဲ့ကြတယ်ဖြစ်ကျင်ခဲ့တဲ့အတွက်ဘာဖြစ်လဲဒီလိုဒုတိလသီလမရှိတဲ့ပုဂ္ဂိုလ်တို့ကိုတခြားအမျိုးကောင်းသားတွေအမျိုးကောင်းသမီးတွေအမျိုးတူရွယ်တူဇက်တူနေတဲ့ပုဂ္ဂိုလ်တွေကတော့လည်းပဲဒါချင်းသမီးချင်းထိမ့်မြလို့တဲ့စိတ်ထားရှိသေးလားမရှိကြတော့ဒီပုဂ္ဂိုလ်ဟာအိဋ္ဌိဒုဒ္ဒမိမကျူးတဲ့ပုဂ္ဂိုလ်ပဲသူရဒုဒ္ဒငမိုးပဲသေတော်ကျူးနေတဲ့ပုဂ္ဂိုလ်ပဲအခဒုဒ္ဒကျွမ်းကျူးတဲ့ပုဂ္ဂိုလ်ကဇာသမားပဲဆိုပြီးတော့အဝေးကရှောင်ကြတယ်ပါမပုရိသယုံမာတဲ့ယောက်ျားတူပဲဆိုပြီးတော့အဝေးကနေရှောင်သွားကြတယ်ရှောင်သွားလိုက်တဲ့အတွက်သူ့ရဲ့တန်တမှာကောင်းကျိုးပေးခြင်းနေတဲ့ကောင်းမှုကုသိုလ်ကံတွေသည်အကျိုးပေးခွင့်ရနိုင်သေးသလားမရတော့ဘူးဘာကြောင့်လဲဘယောဂပျက်စီးနေတယ်ပျက်စီးနေတဲ့ဒီဘယောဂဝိပ္ပတ္တိကတားမြစ်ထားတဲ့အတွက်ကောင်းမှုကုသိုလ်ကံတွေသည်အကျိုးပေးခွင့်မရတော့ဘူးဆိုတာကိုလည်းဘုရားရှင်ကိုယ်ပဲပြပြသိရှိတော်မူတယ်ဒါကြောင့်ဒီနေရာမှာသတ္တသောတံပတ္တိတရား၄ပါးကိုအစွဲပြုပြီးအကျိုးပေးနိုင်တဲ့စွမ်းအားရှိနေတဲ့ကောင်းမှုကုသိုလ်ကံတွေသည်ဝိပဿနာတရား၄ပါးကတားမြစ်ထားတဲ့အတွက်အကျိုးပေးနိုင်သေးသလားမပေးနိုင်ဘူးနော်တံပတ္တိတရား၄ပါးကပါလဲဂတိတံပတ္တိကာလတံပတ္တိဘယောဂတံပတ္တိနောက်တစ်ခုကပါလဲဥပရိတံပတ္တိနော်အဲ့ဒီတံပတ္တိတရား၄ပါးနဲ့သာပြည့်စုံမယ်ဆိုရင်အကျိုးပေးနိုင်တဲ့စွမ်းအားရှိနေတဲ့ကောင်းမှုကုသိုလ်ကံတွေဒါပေမဲ့ဝိပဿနာတရား၄ပါးနဲ့တွားပြီးကြုံကြိုက်ပြီဆိုရင်ဒီကောင်းမှုကုသိုလ်ကံတွေဒီအကျိုးပေးနိုင်တဲ့စွမ်းအားရှိသေးလားမရှိတော့ဘူးဂတိဝိပဿနာနဲ့ကြုံနေမယ်ကာလဝိပဿနာနဲ့ကြုံနေမယ်ဥပရိဝိပဿနာခေါ်တဲ့ရုပ်ရည်ချွတ်တဲ့နေမယ်အင်္ဂါချွတ်တဲ့နေမယ်ဘယောဂဝိပဿနာခေါ်တဲ့ကိုကျင့်သီလတွေကလည်းပြည့်စည်နေခဲ့မယ်ဆိုရင်အကျိုးပေးနိုင်တဲ့စွမ်းအားတွေရှိသေးလားမရှိတော့ဘူးဒါကြောင့်မိမိတို့ဟာတစ်ချိန်ကထူထောင်ခဲ့တဲ့ကံတွေရှိနေတဲ့တရားမှန်ကြပါတယ်ဘာကြောင့်ဒီလိုပြောနိုင်တယ်လဲလူဘလူရည်လူလဲလာဖြစ်ပြီးယရဏသုံးပါးကိုယုံကြည်တဲ့စိတ်ဓာတ်တွေလည်းရှိတယ်တော့ရှိကြပြီကောင်းကျိုးလေးတွေလည်းအထက်လျောက်ခံစားနေကြရပြီဖြစ်တယ်ဒီတော့ကောင်းမှုကုသိုလ်ကံလေးတွေဟာတစ်ချိန်ကထူထောင်ခဲ့တာရှိတယ်ဆိုတာကတော့ခံမှန်းလို့မရဘူးလားရနေအဲ့ဒီကံလေးတွေကတမ္ပတ္တိ၄ပါးကိုအမိရမှအကျိုးပေးနေတဲ့စွမ်းရှိတဲ့ကံတွေလည်းရှိကြပါတယ်အကယ်ဒီကံတွေဒီတမ္ပတ္တိတရား၄ပါးကိုအမိမရဘဝိပဿနာတရား၄ပါးကိုသာအမိရခဲ့မယ်ဆိုရင်အကျိုးပေးနေတဲ့စွမ်းရှိသေးလားမရှိတော့ဘူးဒါကြောင့်
ကောင်းကျိုးကိုလွတ်လပ်ခဲ့တယ်ဆိုရင်မိမိတို့ဟာဝိပဿနာတရား၄ပါးကိုရှောင်ရှားဖို့မလိုဘူးလားလိုအပ်တယ်နော်နောက်တစ်ခုတခြားပုဂ္ဂိုလ်တ attva တူကောင်းမှုကုသိုလ်ကံတွေပြုစုပြုထောင်ခဲ့တာကသိအားကောင်းတယ်များတယ်အကယ်၍ထိုကောင်းမှုကုသိုလ်ကံတွေဒီဂတိဝိပဿနာမှာတည်နေခဲ့မယ်ဆိုရင်အကျိုးပေးဖို့ရန်အတွက်မစွမ်းနိုင်ဘူးဒါပေမဲ့လို့ဘာဖြစ်တယ်လဲသောဘာနာဧကေနကလျာဏကမေနဂတိတံပတ္တိယေဝနိဗ္ဗတောသောဘာနာထိုတ attva ဒီသောဘာနာထိုတ attva ဒီကဧကေနကလျာဏကမေနတကုသောကောင်းမှုကုသိုလ်ကံကြောင့်ဂတိတံပတ္တိယံယေဝဂတိတံပတ္တိ၌သာဖြင့်နိဗ္ဗာတောဖြစ်ပေါ်၍လာရပေ၏အတိတ်ကပြုစုပြုထောင်တတ်တဲ့ကုသိုလ်ကံတွေကလည်းသိအကောင်းတယ်ဒါပေမဲ့ဒီကံတွေဒီဂတိဝိပဿနာမှာယက်တည်ခဲ့မယ်ဆိုရင်အကျိုးပေးနေတဲ့စွမ်းအားတော့မရှိဘူးသို့တော့ဒီပုဂ္ဂိုလ်ကဂတိဝိပဿနာမှာယက်တည်မှုမရှိပဲဒီကုသိုလ်ကောင်းမှုကုသိုလ်ကံလေးကပစ်တင်လိုက်တဲ့အတွက်ဂတိတံပတ္တိခေါ်တဲ့လူပြည်နဲ့ပြည်ပြမပြီးမှလာပြီးတော့ဖြစ်ရပြီဖြစ်လိုက်တဲ့အတွက်ဘာဖြစ်လဲတထတာတာနိကာမနိဥပကန္တဝဝါရိနာဝါရိနာဝိပါကံတင်းကြီးတထထောဂတိတံပတ္တိ၌အတ္တထောယတ္တိနေတဲ့တတ္တဝါအားတာနိကာမနိထောကောင်းမှုကုသိုလ်ကံတို့သည်ဥပကန္တဝချင်းကလာကြကုန်၍ဝါရိနာဝါရိနာတလှည့်စီအဖြစ်ဝိပါကအကျိုးကိုတင်တည်ပေး၍နေတတ်ကြပေကုန်၏ကာလဂတိတံပတ္တိခေါ်တဲ့ကောင်းရာသူဂတိမှာယက်တည်နေတဲ့ထိုတော်ရဲ့တန်တာမှာထိုကောင်းမှုကုသိုလ်ကံတွေကရှင်းကပ်လာပြီးတော့တစ်ခုပြီးတစ်ခုအလှည့်ကျအကျိုးပေးနေတယ်နာမည်ကြောင့်ဖြစ်တဲ့အရှင်ဘာကုလမထေရပဲကြည့်ပါတော့နော်အရှင်ဘာကုလမထေရအလျောင်းပြန်ပြီးစမ်းစစ်ကြည့်လိုက်တဲ့အရှင်ကမှလွန်ခဲ့တဲ့တသိန်းချင်းနဲ့ကဘာတသိန်းချက်ကလောကမှာအနောမတ္တတိမြတ်စွာဘုရားရှင်ပွင့်ထွန်းတော်မူခဲ့ပါတယ်ထိုခေတ်ထိုအချိန်ကမှဒီအရှင်ဘာကုလအလောင်းဖြစ်တဲ့အမျိုးကောင်းသားကဘာဖြစ်နေသလဲတော်တယ်မှာသူကယသိတူဖြစ်နေပါတယ်နော်ယသိတူဖြစ်နေတဲ့ဇံပင်ကြီးတွေကိုလည်းရရှိတဲ့မျိုးစိကောင်းတွေရှိတယ်ပြီးတော့ဇံပင်ကြီးရနိုင်တဲ့အဆင့်အထိကောင်းမှုကုသိုလ်ကံတွေထူထောင်ထားရဆိုတော့သူ့ရဲ့ကုသိုလ်ကံတွေဒီနည်းတဲ့တူတယ်လို့ပြောနိုင်မလားမပြောနိုင်ဘူးတော်တော်ကြီးမားနေတဲ့တူတယ်ပဲဒါပြည့်နဲ့အဲ့ဒီတူတဲ့အပေါ်မှာသူကဘာတွေထပ်ဆင်လိုက်တယ်လဲဒီနေ့အနောဘာဒတိဘုရားရှင်ကလည်းသူ့ကိုချီးမြှောက်ခြင်းနဲ့အတွက်သူနေတဲ့တောကြောင်းလေးကြွသွားပါတယ်ဒီဘက်တွေတော်တော်ခမ်းမြဲမြဲရှိတယ်4000ခန့်လောက်ရှိတယ်နဲ့တူတယ်နော်ဒီဘက်တွေကလည်းဇာမဏီရတဲ့ယသိကျော်တွေဖြစ်ကြပါတယ်အဲဒီတော့ဘုရားရှင်တို့နဲ့ထိုက်တန်နေတဲ့အခင်းတွေခင်းချင်းပြီးတော့ဘုရားရှင်ကိုဘောင်းတို့ရရတတိဝလံဆွမ်းတို့ဖြင့်ပြုစုလုပ်ကြကြပါတယ်ဒါပေမဲ့တို့ချင်းကမှာအနောဘာဒတိဘုရားရှင်ရဲ့မန္တမှာလေးနာယောဂဖြစ်တယ်ဒီနောယောဂဖြစ်တဲ့အချိန်ကကြတော့ဘုရားရှင်ကိုပြုစုလုပ်ကြရစ်ဖို့ရန်အတွက်တပည့်တွေကိုမှားကြပြီးတော့တောင်းပန်တက်ပြီးတော့ရှင်းမြစ်တင်ရှားဖေးရင်ကြိတ်ပြီးတော့တခါတည်းဘုရားရှင်ကဆက်ကတော့ဘုရားရှင်ရဲ့ယောဂဝေဒနာတွေကျင်းစင်သွားခဲ့ပါတယ်နော်အဲ့ဒီကံပေါ့ဒီတော့သူယသိဘဝနဲ့ထထောင်ခဲ့တဲ့ကုသိုလ်ကံတွေဘုရားရှင်ကကုသိုလ်စေပစ္စည်းဖြင့်ပြုစုလုပ်ကြခဲ့တဲ့ကံတွေသတိစွမ်းအစရှိတဲ့ဖြင့်ပြုစုလုပ်ကြခဲ့တဲ့ကံတွေရှိကြပါတယ်ဒီကောင်းမှုကုသိုလ်ကံတွေကိုအခြေတည်ပြီးတော့လည်းသူကသူတောင်းပန်ထွားမှုတစ်ခုလည်းပြုခဲ့ပါသေးတယ်ကောင်းမှုကုသိုလ်တွေထပ်လောင်းပြုပြီးတော့အနာကင်းခြင်းတဲ့နေရာမှာဣတိတဲ့ဝေတုရရှိဖို့ရန်အတွက်လည်းသူတောင်းပန်ထွားခဲ့ပါတယ်ပြီးတော့ဒီနေရာမှာသူ့ကိုကြည့်လိုက်လို့ရှိရင်သူကကောင်းမှုကုသိုလ်ကံတွေပြုတယ်ကောင်းမှုကုသိုလ်ကံတွေကိုပြုပြီးတော့ကောင်းမှုကုသိုလ်ကအပေါ်မှာထပ်ဆင့်ပြီးတော့သူကကောင်းတဲ့ကံတွေကိုထပ်ခါသူကပြုစုပြုထောင်လိုက်တဲ့အတွက်ထိုပုဂ္ဂိုလ်ဒီဘာဖြစ်တယ်လဲကောင်းမှုကုသိုလ်ကံတွေကအလှည့်ကျတစ်ခုပြီးတစ်ခုလာပြီးအကျိုးပေးလိုက်တာအဲ့ဒီတသိန်းချင်းတဲ့ကဘာတသိန်းဆိုတဲ့ခကြီးကိုဖြတ်ကျော်ခဲ့ရပြီမဲ့လို့ထိုပုဂ္ဂိုလ်ဒီအပယ်လေးပုံတစ်ခါမှမရောက်ခဲ့ရဘူးဒီကံတွေကတစ်ခုပြီးတစ်ခုအလှည့်ကျလာပြီးတော့အကျိုးပေးနေတယ်အကျိုးပေးလိုက်တဲ့အချိန်ကမှဘယ်လိုအကျိုးပေးလဲလို့မေးရင်ကာလိနာမနုဿာလောကိနိဖာတပိတိကာလိနာဒေဝလောကေကာလိနာယံခမနုဿာလောကိလူပြည်လူလောက၌နိဖာတပိတိအကျိုးကိုဖြစ်စေတတ်ကြကုန်၏ကာလိနာယံခတေဝလောကေနတ်ပြည်မြမပြည်၌နိဖာတပိတိအကျိုးတရားကိုဖြစ်ပေါ်စေတတ်ကြလေကုန်၏ယံခလူပြည်လူလောကမှာအကျိုးတရားကိုပေးတယ်ယံခနတ်ပြည်နတ်လောကမှာအကျိုးတရားကိုပေးတယ်အလှည့်ကျလာပြီးတော့အကျိုးပေးနေတယ်ဘုန်းကြီးခဏပြောဦးတဲ့နောက်ထုံးလေးတစ်ခုသာသနာတော်မှာအတုယူတဲ့ကောင်းတဲ့သူတော်ကောင်းတူပါပဲပင်စသီလသမာဓိယမထေဆိုတဲ့မထေတစ်ပါးရှိခဲ့အခုပါတယ်
သူတို့ဘုရားရှင်ရဲ့သာသနာတော်တွင်မှာတော့ငါးနှစ်သားအရွယ်မှယဟန္တာဖြစ်သွားတယ်မထေရတူပဲသူရဲ့ပါရမီမျိုးစစ်ကိုပြန်ပြောင်းပြီးဆန်းစစ်ကြည့်လိုက်တဲ့အချိန်ခါမှလည်းဒီအနောမတ္တတိဘုရားရှင်သာသနာတော်ကိုအခြေခံခဲ့ပါတယ်အနောမတ္တတိဘုရားရှင်ဒီလူတို့ရဲ့သက်တမ်းအပြင်အနှစ်တသိန်းတည်းမှာပွင့်ထွန်းတော်မူခဲ့တဲ့ဘုရားရှင်တဆူဖြစ်ပါတယ်ထိုအနောမတ္တတိဘုရားရှင်ရဲ့သာသနာတော်တွင်မှာလူတို့သက်တမ်းအပြင်အနှစ်တသိန်းတည်းမှာပွင့်ထွန်းနေရတဲ့ခေတ်အခါကောင်းကြီးမှာထိုပုဂ္ဂိုလ်ကဘာဖြစ်နေတယ်သူများအိမ်မှာလူငှားလုတ်ပြီးတော့အသက်မွေးရတဲ့ပုဂ္ဂိုလ်တူဖြစ်ခဲ့ဥပုပ်နေတို့နေကြီးခါကြီးတို့ရက်ကြီးတို့အဲဒီလိုအခါမှာသူတို့ဘာတွေကမန်းတို့သင်္မီတို့ဆွမ်းတို့လက်ကကံကြီးကျောင်းတော်ကိုသွားနိုင်တဲ့အချိန်ခါမှာသူကဘာမှလှူနိုင်တတ်နိုင်တဲ့ဆွမ်းအားလည်းမရှိဘူးကျောင်းသွားနိုင်တဲ့ဆွမ်းအားလည်းမရှိခဲ့ဘူးမရှိတော့သူကဒီနေ့စဉ်းစားကံလေးတစ်ခုထုတ်တယ်ငါဒီအတိတ်သန္တရာအဆက်ဆက်ကပြုခဲ့တဲ့ကောင်းမှုကုသိုလ်ကမျိုးစိတ်ကအားနေခဲ့တဲ့အတွက်ကြောင့်ဒီဘဝမှာသူတို့ဘာကိုမိဖို့ခက်ရပြီးမှအသက်မွေးရတဲ့အသက်ရှင်ရတဲ့ဘဝအရာရှိတယ်ဒီဘဝဒီဘဝကပြုစုပြုထုံးခဲ့တဲ့ကောင်းမှုကုသိုလ်ကံတွေကအားနေခဲ့တဲ့အတွက်ဒီဘဝမှာသူတို့ဘာကိုမိကိုခက်ရပြီးမှအသက်မွေးရတဲ့ခမင်းစားရတဲ့ဘဝကိုငါရရှိခဲ့တယ်ဒီဘဝမှာအကယ်၍အာကိုတိုက်တဲ့ကောင်းမှုကုသိုလ်ကံတစ်ခုကိုငါသိဖို့မှုမရှိခဲ့ဘူးဆိုရင်အလွန်ခက်ဆနေတဲ့အပေတန္တရာကြီးကငါ့ကိုစီကြိုနေမှာပဲပြီးတော့ငါအာကိုတိုက်တဲ့ကောင်းမှုကုသိုလ်တစ်ခုရရှိအောင်ဘုရားရှင်ရဲ့သာသနာတော်နဲ့ကြုံကြိုက်နေခဲ့ငါကြိုးစားအထောက်တင်တယ်လို့သူကဒီလိုဆုံးဖြတ်ချက်ချတယ်။ဒီနေ့တော့တရားနာနေတဲ့ဒီကကြီးတွေဒီဘဝကြီးတွေဒီဆုံးဖြတ်ချက်ဒီမှားသလားမှန်လား။မှန်တယ်ဆိုလို့ရှိရင်အကုဒိတ်တဲ့စိတ်ချလက်ချအကုဒိတ်တဲ့ကောင်းမှုကုသိုလ်ကံမျိုးကိုဘုရားရှင်ရဲ့သာသနာတော်နဲ့ကြုံကြိုက်ခဲ့မှာရအောင်လည်းယူထားဖို့မကောင်းဘူးလား။ယူကြမှာလား။ဟမ်ပြောတဲ့အတန်ကတော့ခဏနေပါနော်ယူကြမယ်ဆိုရင်အိမ်ဘယ်တော့ပြန်မလဲဟမ်မပြန်တော့ဟောတေဟန်ကြပါလားဟမ်လက်ဒီတော်ရှိတယ်ကဲကောင်းပြီဒီတော့သူကဒီလိုစဉ်းစားကံဝင်ပြီးတဲ့အခါမှာသူဘာလုပ်တယ်လဲဆုံးဖြတ်ချက်တစ်ခုတော့ချက်ဖို့မလိုဘူးလားလိုအပ်တယ်သူကဘာဆုံးဖြတ်လဲသူများလို့စဉ်းစားကြည့်တယ်ဩငါဟာဆင်းရဲတဲ့ပုဂ္ဂိုလ်တစ်ယောက်ဖြစ်တယ်သူတို့ဘာကိုမှီကိုပြီးတော့အသက်မွေးနေရတဲ့သူလည်းဖြစ်တယ်သူများလိုငါဒါနတော့မပြုနိုင်ဘူးကဲဒါနမပြုနိုင်ရင်မင်းဘာလုပ်မလဲသူ့ကိုယ်သူမေးကြည့်လိုက်တော့သီလဆောက်တည်နိုင်သလားသူ့ကိုယ်သူမေးကြည့်လိုက်တဲ့အချိန်ကမှသီလတော်ငါဆောက်တည်နိုင်တယ်သူကဒီလိုဆုံးဖြတ်ချက်အဖြေလေးရလာတဲ့အချိန်ကကြတော့သူဘာလုပ်တယ်အနောမတ္တတိဘုရားရှင်ရဲ့လက်ရအက္ခတာဝကဖြစ်တဲ့အရှင်နိဒဗမထေရထံချင်းကပ်ပြီးတော့အရှင်ဘုရားတပည့်တော်ကိုငါးပါးသီလပေးသနာတော်မူပါဆိုပြီးလျှောက်ထားတယ်ဘာဖြစ်လို့လဲယူသေးလေးသက်တိုက်တဲ့ပုဂ္ဂိုလ်တူထံမှာခံယူဆောက်တည်ထားတဲ့ဒီသီလကိုမကြိုးမပေါက်အောင်ငါထိမ့်သိမ်းစောင့်ရှောက်နိုင်တယ်ဆိုတဲ့ဒီယုံကြည်ချက်ရှိတယ်အမှန်တန်လေးသက်တိုက်တဲ့မိတ်ဆွေတူနဲ့ထားထားတဲ့ဂတိသစ္စာတစ်ခုကိုထိုမိတ်ဆွေအပေါ်မှာလေးစားနေတဲ့အတွက်ကြောင့်မဖြစ်စည်းတယ်လို့ပဲဒီကြည်အောင်ဒီဂတိသစ္စာကိုစောင့်ထိန်တယ်လို့ပဲခုလည်းပဲအလားတူပေါ့ငါးပါးသီလတော့ပြင်ခံယူဆောက်တည်တယ်ဆိုတာကဘာလို့တာလဲဂတိသစ္စာခံယူတာပဲအမှန်တန်လေးစားတိုက်တဲ့ဘုရားရှင်ရဲ့တပိသာဝကတူထံမှာခံယူထားတဲ့ဂတိသစ္စာတစ်ခုကိုသူဟာလွယ်လွယ်နဲ့မချိုးဖောက်ဘူးဆိုတာသူ့ကိုယ်သူယုံကြည်ထားတယ်ဒါကြောင့်အရှင်နိဒဗမထေရထံချင်းကပ်ပြီးတော့ငါးပါးသီလကိုသူကခံယူဆောက်တည်ပါတယ်အဲ့ဒီငါးပါးသီလကိုမကြိုးမပေါက်အောင်ထိန်းသိမ်းစောင့်ရှောက်လိုက်တာဘလောက်ကြာတယ်ဆိုတော့အနှစ်တသိန်းကြာတယ်ဒီစကားကြီးစဉ်းစားကြည့်ပါနော်သူရဲ့စိတ်ဓာတ်တွေခိုင်မာမှုဟာဘလောက်ပြင်းထန်တယ်ဆိုတာကြည့်ပါကုသိုလ်တရားကိုဖြစ်ခြင်းစည်းမှုတဲ့နေရာမှာခိုင်မာတယ်လို့မပြောနိုင်ဘူးလားပြောနိုင်ပါတယ်သို့တော့သီလကိုဦးစားပေးပြီးတော့ပါရမီဖြည့်တဲ့အတွက်သီလအကြောင်းကိုပြောနေခြင်းဖြစ်ပါတယ်ဒါပေမဲ့လို့သူကအနှစ်တသိန်းလောက်ဘုရားရှင်ရဲ့သာသနာတော်နဲ့ကြုံတွေ့နေတာသုံးလေးတစ်စုံတော့မလောင်းဘူးဆိုတာတော့ဖြစ်နိုင်ပါမလားမဖြစ်နိုင်ဘူးရေလေးတစ်ခွက်တော့လည်းမလှဘူးစီမီလေးတိုင်တော့လည်းမလှဘူးဆိုတာကဖြစ်နိုင်ပါမလားမဖြစ်နိုင်ပါဘူးသူနဲ့ထိတ်တန်တော့အထက်တန်းကြကြဒါနမပြုတ်နိုင်ပြီမဲ့လို့တန်တော့ဒါနလေးတော့ပြုခဲ့ပြီနော်ဒါလည်းတစ်ချက်နောက်တစ်ချက်ကခုလိုအကုသိုလ်ကိုတကယ်တမ်းရှားဖွေနေတဲ့ထိုသူတော်ကောင်းတို့သည်
တရားဘာဝနာလေးနည်းနည်းမှအမထုတ်ဘူးဆိုတာကိုဖြစ်နေပါမလားမဖြစ်နိုင်နော်ဘာဖြစ်လို့လဲဘုရားရှင်ရဲ့အကုဒိတ်တဲ့ဘုရားရှင်ရဲ့သာသနာတော်နဲ့နှစ်ပေါင်း3သိန်းလောက်ဆုံးစည်းနေတဲ့သူတော်ကောင်းတူဖြစ်ပါတယ်အနှစ်3သိန်းအတွင်းမှာအနှစ်3သိန်းလောက်ဘုရားရှင်ရဲ့သာသနာတော်နဲ့ကြုံတွေ့ပါလျက်တရားဘာဝနာကိုတစ်ချိန်တစ်ခါမျှအမထုတ်ဘူးဆိုတာလည်းဘယ်လိုမှမဖြစ်နိုင်ဘူးနောက်တစ်ခုကတော့ထိုခေတ်ထိုချိန်ခါကသူတော်ကောင်းများကြည့်လိုက်ခုခေတ်အနှစ်100ပတ်ဝန်းကျင်သက်တမ်းနဲ့တိုင်းတာနှိုင်းစာကြည့်မယ်ဆိုရင်တော့သမာဓိပိုပြီးစွမ်းအားကြီးကောင်းမယ်လို့ခံမှန်းလို့မရဘူးလားရဘာဖြစ်လို့လဲအသက်သိရှိကြသမာဓိစွမ်းအားကြီးကောင်းတယ်လို့ပညာစွမ်းအင်တွေလည်းပိုပြီးထက်မြက်လိမ့်မယ်ဆိုတာတော့ခံမှန်းလို့မရဘူးလားခံမှန်းလို့ရတယ်ဘာဖြစ်လို့လဲအနှစ်3သိန်းလောက်သက်တမ်းရှိနေတယ်ဆိုတာကတော့အလွန်ဉာဏ်ဖြစ်နေတဲ့အစားအစာမျိုးကိုစားရတဲ့ခေတ်ဟုတ်သလားမဟုတ်ပါဘူးနော်သက်တမ်းနှစ်ပေါင်း3သိန်းလောက်သက်တမ်းရှိစေနိုင်တဲ့စွမ်းအင်ရှိတဲ့အစာအာဟာရတွေကိုမျှဝဲနေရတဲ့ခေတ်ဖြစ်ပါတယ်။ဒါဒီလိုခေတ်အခါမှာသူတော်ကောင်းတွေမှာတရားဝရိယတတိသမารိပညာခေါ်တဲ့သူတော်ကောင်းဥစ္စာစွမ်းအင်တွေဒီအလွန်ထက်မြက်ဆုရှာတယ်လို့မှတ်ပါ။အဲ့ဒီထက်မြက်ဆုရှာနေတဲ့အတွက်ဘုရားရှင်ရဲ့သာသနာတော်တွေမှာသမာဓိတွေထူထောင်ပြီးတော့ယုတ်ဒီနန်းနေသိအောင်အကြောင်းတရားအကျိုးတရားတွေသိအောင်အကြောင်းတရားနေတဲ့ကဒီယုတ်နန်းတို့ရဲ့အနိစ္စသဘောဒုက္ခသဘောအနတ္တသဘောတွေသိအောင်ကျိုးစားအထုတ်မှုတော့အထိတ်လျော်ရှိလိမ့်မယ်လို့ယူဆရပါတယ်နော်။ဘာကြောင့်လဲ။ဘုန်းကြီးတို့ဒီဘုန်းကြီးပြောနေတဲ့ပိဿသီလသမာဓိယမထေရဆိုတာကပရိသမိတာပတ္တယဟနာအရှင်မြတ်မထေရတစ်ပါးဖြစ်ပါတယ်။ပရိသမိတာပတ္တပရိသမိတာဉာဏ်၄ပါးတို့ရောက်ရှိတော်မူတဲ့ယဟနာအရှင်မြတ်တို့ရဲ့ဓမ္မတာဒီပုဗ္ဗပြည့်စုံရမယ့်အင်္ဂါရ၅ခုထဲမှာအရေးအကြီးဆုံးအင်္ဂါရတစ်ခုကတော့ပုဗ္ဗယောဂဖြစ်ပါတယ်။ပုဗ္ဗယောဂဆိုတာကတော့ရှင်ရှင်ဘုရားရှင်တို့ရဲ့သာသနာတော်တွင်မှာသင်္ခါရုပ္ပကဉာဏ်တို့တိုင်အောင်သောဝိပဿနာဘာဝနာကမ္မထများကိုစီးပြန်အထုတ်ခဲ့ဘူးခြင်းဆိုတဲ့ဒီအကြောင်းတစ်ခုရှိပါတယ်။ဒီတော့ဒီပိဿသီလသမာဓိယမထေရဟာလဲပရိသမိတာဉာဏ်၄ပါးကိုရရှိတော်မူတဲ့ယဟနာအရှင်မြတ်တစ်ပါးဥဒ္ဒနဘောရမဘုရားရှင်ရဲ့သာသနာတော်တွင်မှာလာပြီးဖြစ်မဲ့သူတော်ကောင်းပါ။အဲ့ဒီသူတော်ကောင်းသည်ကုလိုသုတုပန်ထွာပြီးတော့ကောင်းမှုကုသိုလ်ဒုတစ်ခုအကုဒိတ်တဲ့သန္တရာခီမှာအကုဒိတ်တဲ့ကောင်းမှုကုသိုလ်ဒုကိုစီးပူရှာမိတဲ့အပိုင်းမှာသင်္ခါရုပ္ပကဉာဏ်တို့တိုင်အောင်သောသမထဝိပဿနာဘာဝနာကမ္မထာတွေကိုလည်းစီးပြန်ခဲ့တယ်ဆိုတော့ယုံကြည်ရပါတယ်။ဘာဖြစ်လို့လဲ။ပရိသမိတာဉာဏ်၄ပါးကိုရရှိတော်မူတဲ့သူတော်ကောင်းဖြစ်ခြင်းကြောင့်ပါနော်။ဒါကြောင့်ဒါပေမဲ့လို့သူကဥစားပေးပြီးတော့ပါရမီဖြည့်တာကဘာကိုဥစားပေးပြီးပါရမီဖြည့်ခဲ့လဲ၅ပါးသီလကိုဥစားပေးပြီးတော့သူကပါရမီဖြည့်ကျင်ခဲ့ပါတယ်ဖြည့်ကျင်ခဲ့တဲ့အချိန်ခါကျတော့သူဘာဖြစ်တယ်ဒီနေ့ကွယ်လွန်ကနီးဇေကနီးကာလရောက်ရှိလာပြီဇေကနီးကာလကျတော့မိမိသီလကိုမိမိပြန်ပြီးတော့ဆန်းစစ်ကြည့်တယ်ဆင်ញင်ကြည့်လိုက်တဲ့အချိန်ခါမှာနှစ်ပေါင်း3သိန်းလောက်ထိမ့်သိမ်းစောင့်ရှောက်ထားတဲ့ငါရဲ့သီလတွေဒီတကြိမ်တစ်ခါမှကျိုးတာပေါက်တာပျောက်တာကြားတာမရှိခဲ့ဘူးအောင်မြင်မှုအပြည့်အဝရနေဝမ်းသာမလားဝမ်းနေမလားဝမ်းသာနေတယ်ဒါဟာမိမိဖြစ်ခြင်းသိဖို့တတ်တဲ့ကောင်းမှုကုသိုလ်ကိုပြန်အာရုံယူလိုက်လို့ဝမ်းသာမှုဖြစ်ခြင်းသည်အလွန်အကောင်းတဲ့ကုသိုလ်တွေထပ်ပြီးဖြစ်ခြင်းပဲဒီတော့သေကဏိကာလကြမှာသာဆင်ញင်သလားလို့မေးရင်တော့နှစ်ပေါင်း3သိန်းလောက်ကိုမကြိုးမပေါက်အောင်ထိန်းသိမ်းစောင့်ရှောက်ခဲ့တဲ့ထိုသူတော်ကောင်းကြီးမိမိသီလကိုခဏခဏဆင်ញင်မယ်ဆိုတော့ကတော့ခံမလို့မရဘူးလားရနေပါလားအဲ့ဒီလိုဆင်ញင်နေတဲ့ကုသိုလ်ကံစေတနာတွေကထပ်ပြီးနှိုးဆော်ထားတဲ့ဒီသီလကုသိုလ်စေတနာမှာဘာတွေကထုံမှန်းထားသေးတယ်လို့ပြန်ကြည့်လိုက်တော့ဒါနနဲ့လည်းထုံမှန်းထားတယ်သမထနဲ့လည်းထုံမှန်းထားတယ်ဝိပဿနာဉာဏ်နဲ့လည်းထုံမှန်းထားတဲ့အတွက်ဒီသီလသည်အစဉ်အတန်းအလွန်မြင့်မားနေတဲ့သီလမဖြစ်ဘူးလားဖြစ်သွားပြီအစဉ်အတန်းမြင့်မားနေတဲ့ဒီသီလကဘာဖြစ်တယ်လဲဒီကဏီကာလမှာသူကမိမိသီလကိုပြန်ဆင်ခြင်လိုက်တဲ့အချိန်ခါမှာသီလတွေကျိုးတာပေါက်တာပျောက်တာကြားတာတစ်ချိန်တစ်ခါမှမတွေ့ရတဲ့အတွက်ဝမ်းသာလိုက်တာဝမ်းသာတဲ့စိတ်ဓာတ်တွေကုသိုလ်ဇောတွေစောနေတော့ပြုံးတဲ့ဘဝတစ်ခုအဆုံးသတ်သွားပြီသုံးသပ်သွားပြီးတဲ့အချိန်ကကြတော့ဘယ်ရောက်တယ်နတ်ပြည်ရောက်နတ်ပြည်နတ်လောကကနေပြီးတော့နတ်ပြည်၆ဓာတ်မှာစုံစမ်းကျင်ပြီးတော့လူပြည်တစ်ခါတလေရောက်လူပြည်ကနေနတ်ပြည်ရောက်လိုက်အဲဒီလိုနဲ့ပဲအကျိုးပေးနေတာကိုရည်ရွယ်ပြီးတော့အခုဒီနေရာမှာအထက်ကရာကဆရာတော်ကဘာပွင့်လဲတထသတဏိကမ္မဏိဥပကန္တဝဝရေနဝရေနဝိပါကံတင်တိကာလိနမနုဿလောကေနိဖတ္တဖိတိကာလိနဒေဝလောကေတထထုဂတိတံပတ္တိ၌
Yadi needs a tinka gala at that Tobogo Itana night. Dani Gamani to Gamugudo Gando the Uba Gandawa Chinga Laja Goye. Warina. The lazy option. We bangan Gonyo Chanda Godindi, baby, need that job, go eat. Galina Yankamano, the Logalu, Biluloga, Nanipada, Bindi Pisija, go eat. Galina Yankadiwa, Login, Nabina, Loga, Nanipada, Bindi Pisija, go eat. Mimi Buzo, Buton Teddy, and the Dilla Tinding Social Teddy, Dilla Gudo, Sirinari, Nedilla, Maneva, Nippon Tending, no? Didila Gudo, Sirinago, Jamiami, Sinjani, Gudo, Sirinari, Dana Gudo, Sirinari, Lomata Gudo, Sirinari, Wibadana Gudo, Sirinari, Digani have never do them for, no? The long Yabia needed do the Gomo needed, Gudo, Gani go to Don Talade, Aka, Digani got. Mimi can chinga lajavi, Gomu, Shintango, Gomu, Gudo, Gani got chinga lade. The lazy, a jubi like Jari. The Cardinal Nabi Nalogama, a jubile. The Cardinal Lumi Lulogama, Lavido, a jubile. Kadi Dambadine, Bizo needed, a chinkama, Gomu, Gudo, Gani got, singer, taka, a jubile, the war, Shiva. Allow the Jubile Lumiro, Eddie, and nobody the Viakin, Danarogani, within the Warma, Miazo, Via, Danaro, Twin a tea. The thing Chine, Gavada Dinkala, Balo. A belly bongo, the Jane de Camia, Mayokayabu, a belly basra, go Godima, no? Eddie, any net, the Jane, Gavada Dinka, Gala, Balon, Quenia, Swing, Dilo Gamugo, Turon Tapo, Mandovula, Luan. Davide Dima, two judgely don't go cheated. Do you have a period now by your hand or you go, Janny Hobby attempt, the two judgely don't go do up for Jan Tare. There were Mamma Maso, Lubium Habe Pipi, Nabi Habe Pipi. Where were we, Yayo? Durba do that, Dalon needed a chat, don't get too much. Any don't check a valley. Never did Durba Bobido, Yokla. Never need Durba Bobido season Oza, your white chandare. Never though. Durba do it, Bobido, a day, Elima, Yambina, Imare. Tigairi, Senajiza, Tunuai, Senajiza. Logama Ludari, Jafunida, Didongu, and Mohula. Robert Bobby, Yola Metalosi, Majuza Ula. Juzare. When you cannot have Joe, where a Balakukima, Balok de Saranya, Lok de Sala. No? Oh, Bale. Yamina go bounding as a battle. Hold on, Balokada. Slao, Juzaja. Hold on. No canny sort of Baluka. La on Juzarabe. Mielomo me Gwenago. La on Juzajarabe. Hold on. Again, Erilo Majuzaya Bennett provided them, Bobino was Latin saying, Bomagona. No canny got Matua Bennett, Ninime, Mieloni got a Magwin and new name as in Bomagona. Bogona. The Venia and Magawa Bennett, Gonimus in Bomagona. A little slavida go touch them with a gonda on slab on Gonibo Dilla, Mundu. Not a good, provided a bovido, Chandare, Magona, Tom. Provided a bovido, Adili, Manabina, Gide, Magona, Tom, Buffalo. Mentally Sinajiba, no? Wasn't it you never be mess of your forget about it. You the Galacore among lady and in a city. To among lady had, you need Edwin Cosso at it. I knew you did a Savon Yaza Daily Mail, you say about it. Any Galak among the Kotokuma, but we are about Dizo, Wayo, and Saint and Yada, or that's a different body and Chiku, the Chok, Gogu, the Chok, Segus at the sea. Any the body I lady, the Machikan and Massivu, Chipino and Massivu. Massiji Nakuro, a leg of my Yayi Kaida option that people Lare, Lupia Hoge. Any Yayi below Yayi there. The second of course at the Achin Galago, Green, I don't come, Boyin to go out that dance in Yayiba. Edelo at the Lilimiani PB, Bade, Surago, the no question of Hoge. Hoge, a kama, Mimi that this latter of Hobo, our Gadi let this year, at Diarigo, where Bomba Vanilla Affigia may be making Sheba Jins and Diarigo, Chama Biba. Chama Bida and then to making Sheba Jins and Diarigo, Jin and Dugo, Wamia Ato Jare, at
ထိုယုတ်တရားတွေကိုထိုးထွင်းသိသွားတဲ့သူတော်ကောင်းတွေလည်းများစွာပေါ်ခဲ့ပါတယ်အဲ့ဒီအသိဉာဏ်ကြည့်ပေါ့နော်ဒီကကြီးများဒီလိုသိနေတဲ့အသိဉာဏ်လေးတမ္မာအသိဉာဏ်လို့ပြောနိုင်ပါမလားမပြောနိုင်ဘူးအလွန်အစင်တန်းမြင်မှနေတဲ့အသိဉာဏ်လို့မပြောနိုင်ဘူးလားပြောနိုင်နောက်တစ်ခုနံလောကဒီနေ့သိပ္ပံလောကကဘယ်လိုမှလိုက်စားလို့လိုက်ပြီးတိုင်းတာလို့မရသေးဘူးသစ္စာတိကလေးတွေကဘယ်လိုဖြစ်သွားတယ်ယူပါယံကိုမြင်လိုက်တဲ့ကာမစက္ခုဒေါရဝိသီဖြစ်တယ်ထိုယူပါယံကိုဆက်လက်အာယုံယူနေတဲ့မနောဒေါရဝိသီတွေဖြစ်တယ်ဒီဝိသီစိတ်အစဉ်လေးတွေကဘယ်လိုဖြစ်သွားတယ်စိတ်တက္ကနာတစ်ခုတစ်ခုမှစိတ်တွေကဘယ်နှလုံးရှိတယ်စသည်ဖြင့်အသေးစိတ်ဟောသွားတယ်ကျင့်ပုံနည်းစနစ်တွေကိုလည်းစနစ်တကျဟောသွားတယ်ဒီပညာမျိုးဟာဒီနေ့ဗုဒ္ဓဘာသာဘုရားနဲ့ဗုဒ္ဓတရားတော်ကလွှဲရင်တခြားဓာတ္တိကပညာရက်တွေမှာသင်ရှားရှိတဲ့စာပေမျိုးဟုတ်သလားမဟုတ်ဘူးသင်ရှားရှိနေတဲ့ကျင့်စဉ်တွေကဟုတ်သလားမဟုတ်ဘူးဗုဒ္ဓဘာသာမှာရှိတဲ့ကျင့်စဉ်ဒီလိုဆိုရင်ဒီပညာတွေဟာအလွန်အစင်တန်းမြင်ပါတယ်လို့မပြောနိုင်ဘူးလားပြောနိုင်တယ်နောက်ထပ်ဒီတဲ့ပို့ပြီးအစင်မြင်တာရှိသေးတယ်ဒီယုတ်ဒီနာနေဘာကြောင့်ဖြစ်တယ်ဆိုတဲ့အကြောင်းတရားတွေကိုဘုရားရှင်ကစနစ်တကျဟောကြားခဲ့ဟောဒီယုတ်တွေကအတိတ်ကပြုစုပြထွန်းခဲ့တဲ့ဝိဇ္ဇတနာဥပါဒံတို့ခြံရမ်းထားတဲ့သင်္ခါရကံဒီကြောင့်ဖြစ်တယ်ဟောဒီယုတ်တွေကြတဲ့စိတ်ကြောင့်ဖြစ်တယ်ဒီယုတ်တွေကဥဒုခေါ်တဲ့ဒီသောတာကြောင့်ဖြစ်တယ်ဒီယုတ်တွေကအာဟာရခေါ်တဲ့ဩဇာကြောင့်ဖြစ်တယ်စသည်ဖြင့်ခွဲခြားစိတ်ဖြာပြီးတိတိကျကျကကနနာဟောသွားတယ်ကျင့်စဉ်တွေကိုလည်းချက်မှတ်ပေးသွားတယ်ထိုကျင့်စဉ်အတန်ကျင့်ကြံကြုတ်ကိုဘာများအထုတ်တဲ့အတွက်သိရှိသွားတဲ့သူတော်ကောင်းတွေလည်းများစွာပေါ်ထွန်းခဲ့သဘောတရားကြီးရတဲ့လက်တွေကိုနှစ်ခုဒွန်တွဲပြီးတော့မှမြတ်စွာဘုရားဟောသွားပါတယ်အဲ့ဒီလိုဟောသွားတဲ့ဒီလုပ်ငန်းခွင်တွေဒီအလွန်နည်းနည်းတဲ့လုပ်ငန်းခွင်တွေအလွန်နည်းနည်းတဲ့ဉာဏ်ပညာစက္ခန်းတွေလို့မပြောနိုင်ဘူးလားပြောနိုင်ပါတယ်အဲ့ဒီလိုဉာဏ်ပညာမျိုးတွေကိုရရှိအောင်ထူထောင်ခဲ့တဲ့သူတော်ကောင်းတဦးမှာနောက်ထပ်တန္တရာခီးဆိုတာထင်ရှားရှိခဲ့ရင်ထိုတန္တရာခီးမှာဉာဏ်ပညာကြီးမှရမယ်ဆိုတာဒီအံ့ဩဖွယ်ကောင်းနေလားမကောင်းတော့ဘူးဆိုတော့နောက်တစ်ခုပို့ပြီးအစစ်မြင့်တဲ့ကပါလဲဒီယုတ်ဒီနံဒီအကြောင်းတရားဒီအကျိုးတရားတွေဖြစ်ပြီးပြနေတဲ့အနိစ္စတရားသာမှန်တယ်ဖြစ်ချင်းပြချင်းဖြင့်အနိစ္စခံရတဲ့ဒုက္ခတရားတွေသာမှန်တယ်မပြည့်စည်ပဲအကျေကဲအခိုင်အမာနဲ့တရာအဖြစ်ဒီနေတဲ့အတ္တမဟုတ်တဲ့အနတ္တတရားတွေသာမှန်တယ်ဆိုပြီးထုတ်ဖို့ဟောသွားတယ်ကျင့်စဉ်တွေလည်းချမှတ်ပေးသွားတယ်ထိုကျင့်စဉ်အတန်ကျင့်ကြံကြုတ်ကိုဘာများအထုတ်တော်မူသဖြင့်သိရှိသွားတဲ့အရိယာသူတော်ကောင်းတွေပုရုဇဉ်သူတော်ကောင်းတွေလည်းများစွာပေါ်ထွန်းခဲ့အဲ့ဒီအသိလေးမှဉာဏ်ပညာတွေဟာလည်းနည်းနည်းတဲ့ဉာဏ်ပညာလို့မပြောနိုင်ဘူးလားပြောနိုင်ပါတယ်ဒီတဲ့ပုံပြီးနည်းနည်းတာကတော့အဲ့ဒီယုတ်တရားဒီနံတရားဒီအကြောင်းတရားဒီအကျိုးတရားတို့ရဲ့အနိစ္စအချင်းရာဒုက္ခအချင်းရာအနတ္တအချင်းရာရှိနေတဲ့ဒီယုတ်နံတို့ရဲ့အချိုးဆုံးရာဖြစ်တဲ့အတ္တန္တအနိစ္စနိဗ္ဗာန်ဆိုတာရှိတယ်လို့ဘုရားရှင်ကအတိအကျဟောသွားတယ်ဒီလိုဟောနိုင်တဲ့ဓာတ္တနိကပညာရှင်ဆိုတာဥစ္စာတို့ဗုဒ္ဓဘာသာကလွှဲရင်တခြားဓာတ္တနိကတွေမှာရှိသလားမရှိပါဘူးအဲ့ဒီကျင့်စဉ်အတိုင်းကျင့်နိုင်တဲ့အတွက်ဒီအငြိမ့်တဲ့နိဗ္ဗာန်ကြီးကိုမျက်မှောက်ပြုပြီးတော့ပရိနိဗ္ဗာန်ဝင်ဆံတော်မူကြတဲ့အရိယာသူတော်ကောင်းတွေလည်းဒီနေ့ခေတ်အထိပေါ်လေများစွာရှိခဲ့ဘူးပါတယ်နော်ဒါကြောင့်ဒီဉာဏ်ပညာတွေဒီအလွန်ကြီးပါတဲ့အလွန်အစင်တန်းမြင်မှနေတဲ့ဉာဏ်ပညာတွေလို့မပြောနိုင်ဘူးလားပြောနိုင်ဒီတော့ခုဒီပြင်ဆက်သီလသမာဓာနိယမထေရရဲ့အလောင်းလျာကိုပြန်ပြီးစမ်းစစ်ကြည့်လိုက်တဲ့အချိန်ခါမှာအနောမတ္တိဘုရားရှင်သန္တာတော်တွင်ကဒီပညာမျိုးစုတွေကိုသူကစနစ်တကျထူထောင်ခဲ့ထူထောင်လိုက်တဲ့အတွက်ဘယ်ဘဝပဲရောက်ရောက်လူပြေမှာပဲလူဖြစ်ရသည်ဖြစ်စေနတ်ပြေမှာနတ်ဖြစ်ရသည်ပဲဖြစ်စေဘယ်ဘဝရောက်ရောက်သူများတဲ့ပို့ပြီးရုပ်လာတယ်သူများတဲ့ပို့ပြီးတော့ချမ်းသာတယ်သူများတဲ့ပို့ပြီးတော့ပညာကြီးမားတယ်ဆိုတာအောင်းအောင်းလောက်နေသလားသိမှအောင်းအောင်းလောက်ပါဘူးအောင်းအောင်းလောက်တာကအနှစ်တသိန်းတိုင်းတိုင်းသီလတွေကိုမကြိုးမပေါ့အောင်ထိမ့်သိမ်းစောင့်ရှောက်ခဲ့ခြင်းသည်ပို့ပြီးအောင်းအောင်းဖို့မကောင်းဘူးလားသိအောင်းအောင်းဖို့ကောင်းတယ်နော်ဘာဖြစ်လို့ရုပ်လာရတယ်လို့ပြန်ဆန်းစစ်ကြည့်လိုက်တဲ့အချိန်ခါမှာသီလတွေဖြူစင်ခဲ့တယ်သီလတော့ဒုက္ခိတာပဲသီလရှိခြင်းဒီဟုသောအကြောင်းကြောင့်ကိုယ်ဤချမ်းသာခြင်းစိတ်ဤချမ်းသာခြင်းနဲ့ပြည့်စုံရတယ်ဒါနတော်ဘောဂဝါနည်းဒီပဲဖြစ်ခြင်းဖြစ်ပါစေဒါနမျိုးစေ့ကသီလစင်ကြယ်နေတဲ့သီလတိဟုသောမျိုးစေ့အပေါ်မှာသီလတိဟုသောမြေပေါ်မှာယက်တည်ပြီးရက်ချစိုက်ပြုခဲ့ရင်ထိုဒါနသည်အလွန်အစင်တတ်မြင်မှနေတဲ့အကျိုးတရားကိုဖြစ်ထွန်းစေနိုင်တဲ့စွမ်းအားရှိတယ်ညကပြောခဲ့တဲ့အတိုင်းပေါ့ဒီနဂနာတကအရှင်အနုရုဒ္ဓမထေရမြတ်အားသွန်းလေးသွန်းလောင်းလုပ်ခဲ့မှုတဲ့အကျိုးတရားတွေအလွန်ကြီးကျယ်တဲ့အကျိုးတရားမျိုးမဖြစ်ဘူးလားဖြစ်နေတယ်ခုဒီတော်ကောင်းကြည့်ပေါ့အနောမတတိဘုရားရှင်သန္တာတော်တွင်မှာဘုရားရှင်နဲ့အနှစ်တသိန်းလောက်ဘုရားရှင်သန္တာတော်နဲ့နှစ်ပေါင်းတသိန်းလောက်ကြုံဆုံခဲ့ရတဲ့တော်ကောင်းတူဖြစ်ပါတယ်အလွန်စင်ကြယ်နေတဲ့သီလတိဟုသောမြေပေါ်မှာယက်တည်ပြီးတော့ကောင်းမှုကုသိုလ်မျိုးစေ့ကိုကျဲချစိုက်ပြုခဲ့တဲ့တော်ကောင်းလည်းဖြစ်တယ်အဲဒီကောင်းမှုကုသိုလ်ဒီနည်းကျင်နည်းပါသည်
လူဘဝတ္ထုကနေကျင်နေပါစေစင်ကြယ်နေတဲ့သီလတိဟုသောမျိုးစေ့မှာသီလတိဟုသောမြေပေါ်မှာယက်တည်ပြီးတော့မင်္ဂတော်တိဟုသောလေယာမြေကောင်းမှာကျက်ချစိုက်ပြုတ်ခဲ့တဲ့ကောင်းမှုကုသိုလ်ကံဖြည့်ရှင်းကြောင့်အကျိုးပေးတဲ့နေရာမှာအသိဆိုတဲ့အကျိုးကိုဖြစ်ထွန်းစေတဲ့နေရာမှာအလွန်ကြီးကျယ်တဲ့အကျိုးတွေဖြစ်မလာဘူးလားဖြစ်လာတယ်ဒါကြောင့်ဘဝတိုင်းမှာသူကရုပ်ရည်လှတယ်ဘဝတိုင်းမှာစည်းစိမ်ဥစ္စာသူများတဲ့ပို့ပြီးတော့ချမ်းသာတယ်သူများတဲ့ပို့ပြီးတော့လည်းရုပ်လှတယ်နောက်တစ်ခုသမထဝိပဿနာဘာဝနာလို့ခေါ်ဆိုအပ်တဲ့အသိဉာဏ်ကိုတကယ်တမ်းလက်တွေ့ရရှိအောင်ကြိုးပမ်းခဲ့တဲ့အတွက်ဘဝတိုင်းမှာဘယ်ဘဝရောက်ဉာဏ်ပညာကြီးမားတဲ့ပုဂ္ဂိုလ်ဖြစ်ရပြန်တယ်ဒီသုံးခုဆိုတဲ့အကျိုးတရားကိုလွတ်လပ်တောင်းတခဲ့တယ်ဆိုရင်မိမိတို့ကိုယ်တိုင်လည်းမလုပ်ရမလဲစင်ကြယ်နေတဲ့သီလတိဟုသောမြေပေါ်မှာယက်တည်ပြီးဒါနတိဟုသောမျိုးစေ့ကိုကျက်ချစိုက်ပြုဖို့လိုတယ်သမထဝိပဿနာဘာဝနာလို့ခေါ်ဆိုအပ်တဲ့မှန်ကန်နေတဲ့သမာဓိအသိဉာဏ်တွေတော်ကောင်းဥစ္စာတွေရရှိအောင်ကြိုးစားဖို့မလိုဘူးလားလိုအပ်ပါတယ်ပြီးတော့ကဲဒီမထေအလောင်းကိုပြန်ကြည့်လိုက်တသိချင်းနဲ့ကဘာတသိအပယ်လေးပုံမှယန္နာခွင့်ရရှိသွားတယ်တသိချင်းနဲ့ကဘာတသိတိုင်တဲ့အပယ်လေးပုံမှယန္နာခွင့်ရရှိပြီးတဲ့အချိန်ခါမှာနောက်ဆုံးဘဝရောက်လာပြီဦးဇင်းတို့ဂေါရမမြတ်စွာဘုရားလည်းပွင့်ထွန်းလာပြီပွင့်ထွန်းလာတဲ့အချိန်ခါမှာဒီအမျိုးကောင်းသားလေးကဘာဖြစ်လာသလဲသာဝတိမှာလူလာဖြစ်ပါတယ်သာဝတိကိုထိုအချိန်ခါကခေတ်အနေနဲ့ပိုင်းခြားကြည့်လိုက်မယ်ဆိုလို့ရှိရင်ပေါ့လေကောသလတိုင်းတိုင်းလုံးนี่လူကြီးတန်ပေါင်း80လောက်ရှိတယ်လို့အဆိုရှိတယ်တန်ပေါင်း80လောက်မှာအရိယာတော်ကောင်းကတန်ပေါင်း50လောက်ရှိပါတယ်ဘုဒ္ဓဇင်ကတန်ပေါင်း20လောက်ပဲရှိတယ်အဲ့ဒီတန်ပေါင်း20လောက်ထဲမှာလဲဗုဒ္ဓဘာသာဝင်သူတော်ကောင်းက15သန်းလောက်ရှိပြီးတော့သာသနာ့ဘအယူဆရှိတဲ့ပုဂ္ဂိုလ်က9သန်းလောက်ပဲရှိပါတယ်ဒီတော့သူ့ရဲ့မိဘနှစ်ပါးတည်းအရိယာတော်ကောင်းတွေလည်းဖြစ်ကောင်းဖြစ်နိုင်တယ်သို့မဟုတ်ဘုဒ္ဓဇင်ဖြစ်ခဲ့ရင်လည်းသမ္မာဒိဋ္ဌိအယူဝါဒရှိပြီးတော့သီလတိဟုသောမျိုးစေ့ကိုကျက်ချစိုက်ပျိုးတဲ့နေရာမှာအလွန်အစင်တတ်မြင့်နေတဲ့မိဘတွေလို့ယူဆရပါတယ်ဘာကြောင့်လဲပြစ်ခင်ထုံတန်းစင်လာအတိုင်းဝါဇောဂဏိကာလရောက်ပြီမိဘနှစ်ပါးကငါးပါးသီလဆောက်တည်ကြတယ်ဒီဟန်တော်တစ်ပါးကိုထမ်းမှန်အိမ်မှာပေါ့လေငါးပါးသီလဆောက်တည်ကြတယ်ဆောက်တည်ပြီးတဲ့အချိန်ကမှထိုယဟန်တော်ကလည်းယဟန်တော်တို့ရဲ့ဝတ္တရားနဲ့အညီပေါ့လေဒါနနဲ့စတဲ့တရားစကားသီလနဲ့စတဲ့တရားစကားနတ်ရွာသူကလေးနဲ့စတဲ့တရားစကားကာမဂုဏ်တို့ရဲ့အပြစ်လို့ခေါ်ဆိုအပ်တဲ့ကာမနာအာတိနဝကထာခေါ်တဲ့တရားစကားသစ္စာလေးပါးနဲ့စတဲ့တရားစကားစတဲ့ဒီတရားစကားတွေကိုအစဉ်တိုင်းဟောကြားသွားတယ်လို့ယူဆရပါတယ်နော်အဲ့ဒီချိန်ကမှဒီကလေးကဘာဖြစ်တယ်လဲ9နှစ်သားပဲရှိပါသေးတယ်မိဘနှစ်ပါးသီလစောင့်တည်နေတဲ့ဘေးနားမှာထိုင်ပြီးတော့သူကနတ်ထောင်နေတယ်နတ်ထောင်လိုက်တဲ့အချိန်ခါကျတော့မိဘနှစ်ပါးစောင့်တည်လိုက်တဲ့သီလဆိုတဲ့အတန်လေးကြားလိုက်တာနဲ့ဟိုးတသိချင်းနဲ့ကဘာတသိတက်ကသူဖြစ်ခြင်းခဲ့တဲ့သီလချက်ချင်းသွားပြီးတော့အမှားရတယ်ဝန္တာလိုက်တာဝန္တာမှုတွေဖြစ်နေတော့ယဟန်တော်ကလည်းမိမိရဲ့တောင်းဝတရားအတိုင်းပေါ့နော်ဒါနကထာသီလကထာတက္ကကထာကာမနာအာရိနဝကထာသတ္တသစ္စာကထာခေါ်တဲ့သစ္စာလေးပါးနဲ့စတဲ့တရားစကားတိုင်းအောင်တရားတွေအစဉ်တိုင်းဟောလိုက်တာထိုကလေးဘာဖြစ်သွားလဲထိုနေရာမှာတရားနာယူရင်းဖြင့်အရတ္တကိုတည်သွားတယ်ယဟန်ဖြစ်သွားတယ်လွယ်လှကြီးလားလို့တော့မထင်နဲ့နော်သူဖြစ်ကျင်ခဲ့ရတဲ့ပါရမီမျိုးတွေကိုပြန်ပြီးစမ်းစစ်ကြည့်လိုက်တဲ့အချိန်ကမှနှစ်ပေါင်းသူဘယ်လောက်ဖြစ်ကျင်ခဲ့တယ်လဲနှစ်ပေါင်း3သိန်းနော်နှစ်ပေါင်း3သိန်းလောက်ကိုဖြူဖြူစင်စင်နဲ့အထက်တန်တန်းကြကြဖြစ်ကျင်ခဲ့တဲ့ဒီသီလကုသိုလ်ကံစေတနာတွေကလာပြီးတော့အကျိုးပေးပြီသီလကအကျိုးပေးလို့သာသီလကိုရှင်းတန်းတင်ပြီးစကားပြောနေတာပါဒါနလည်းပြုကျင်ခဲ့တယ်ဘာဝနာတွေလည်းပွားများအထုတ်ခဲ့ပါတယ်နော်ဒါကြောင့်ဒီလိုကံမျိုးကိုဗာပြောတယ်တထာတတာနိကမ္မနိဥပကန္တဝဝရိဏဝရိဏဝိပါကံတင်တိကာလိနမနုဿလောကေနိဗ္ဗာဒပိတိကာလိနဒီဝလောကေတထထောဂတိတံပတိ၌ခိတတယတိနေတဲ့တတ္တထောတတ္တဝယတန္တာ၌ဒါနိကမ္မနိထောကောင်းမှုကုသိုလ်ကံတို့သည်ဥပကန္တဝချင်းကလာကြကုန်၍ဝရိဏဝရိဏတလှဲ့စီတလဲစီအဖြစ်ဝိပါကအကျိုးကိုတင်တိပေ၍နေကြလေကုန်၏ကာလိနာယံခမနုဿလောကေလူပြည်လူလောက၌နိဗ္ဗာန်ပိဋိဖြစ်စေကြကုန်၏ကာလိနာယံခဒေဝလောကေနတ်ပြည်နာလောက၌နိဗ္ဗာန်ပိဋိဖြစ်စေကြလေကုန်၏ဧဤသို့လျင်ဂတိဝိပတ္တိပฏิပါဟိတတ္တ
တိဝိပါတိတရားကတာမြစ်ထားသည့်အတွက်ကြောင့်ဝိပါကအကျိုးကိုတတ်တုံးပေခြင်းဟာအတ္တကောတာနှိမစွမ်းနိုင်ကြကုန်သောကုသိုလ်ကံတို့သည်ဂတိတံပတ္တိဂတိတံပတ္တိတရားကိုအာဂမအကြောင်းပြု၍ဝိပင်စန္တိအကျိုးတရားကိုဖြစ်ပေါ်စေနိုင်ကြလေကုန်၏ဣတိဤသို့လျင်တတ္ထဂတောတတ္ထဂတအမိရတော်မူသောဘုရားရှင်သည်ပသနာတိကိုယ်ွယ်ပြပြသိရှိတော်မူပါပေ၏အကယ်၍သာဂတိဝိပတ္တိဖြစ်ခဲ့မယ်ဆိုရင်ဒီကနေ့ကအကျိုးပေးနေတဲ့စွမ်းအားမရှိဘူးဂတိဝိပတ္တိကတားမြစ်ထားတဲ့အတွက်အကျိုးပေးနေတဲ့စွမ်းအားမရှိတဲ့ထိုကောင်းမှုကုသိုလ်ကံတွေဒီဂတိတံပတ္တိကိုအမိရတဲ့အချိန်ခါမှာအကျိုးပေးကြတယ်ဆိုပြီးတော့ဘုရားရှင်ဒီကိုယ်ကိုယ်ပြပြသိတော်မူတယ်နောက်ကံတစ်ခုလာပြန်တယ်ဘဝတအုပ်မှာပြုစုပြုထောင်ထားတဲ့ကောင်းမှုကုသိုလ်ကံတွေကသိပြီးတော့အားများတယ်ဒီကောင်းမှုကုသိုလ်ကံတွေဒီအကယ်၍ဥပရိဝိပတ္တိခေါ်တဲ့ဥပရိပျက်စီးခြင်းရုပ်ရည်ပျက်စီးခြင်းဆိုတဲ့အင်္ဂါချွတ်တဲ့ဘဝမှာယက်တည်ခဲ့မယ်ဆိုရင်အကျိုးပေးဖို့ရမစွမ်းနိုင်ဘူးဒါပေမဲ့ဒီပုဂ္ဂိုလ်ကတခုသောကောင်းမှုကုသိုလ်ကံကြောင့်ဥပရိတံပတ္တိနဲ့ပြည့်စုံလာပြီစိတ်ချောမောနော်ချောမောတော့ဘယ်လောက်ထိချောမောတယ်ဆိုတာနဲ့ပတ်သက်လို့အဘိရူပတတနိယောပတ္တိကောဗြဟ္မဝဆတရိသောအဘိရူပအလွန်အစင်းလိုက်တတနိယောရှုကျင်စပွဲရှိ၏ပါတာတိကောတည်ညိုဝဲဂုံဂုံဆောင်ရွေထားနိုင်၏ဗြဟ္မဝဆတရိသောဗြဟ္မမင်းဤခန္ဓာကိုယ်နှင့်တူသောခန္ဓာကိုယ်ရှိ၏ရှိမှထားလိုက်အလွန်လည်းလှပပါတယ်ကြည့်ရှုလို့လည်းသိကောင်းတယ်ကြည့်လိုက်ရင်လည်းစိတ်ထဲမှာကြည်နူးသွားတယ်ကြည်ညိုပဲဂုံဂုံဆောင်ထားနိုင်တဲ့စွမ်းအားရှိတယ်ဗြဟ္မမင်းရဲ့ကိုယ်နဲ့တူနေတဲ့အလွန်ချောမောတင့်တဲ့လှပနေတဲ့ခန္ဓာကိုယ်လည်းရှိတယ်တတဥပရိတံပါတိယံထိတတကလျာဏကမ္မနှင့်ဝိပါကံတင်တိဥပရိတံပါတိယံဥပရိတံပါတိနှင့်ပြည့်စုံခြင်းနှင့်ထိတတတည်နေသည့်အတွက်ကြောင့်တတထိုပုဂ္ဂိုလ်ရဲ့တဏ္ဍာ၌ကလျာဏကမ္မနှင့်ကောင်းမှုကုသိုလ်ကံတို့သည်ဝိပါကအကျိုးကိုတင်သည်ပေးကြလေကုန်၏ဥပရိတံပါတိနှင့်ပြည့်စုံနေတဲ့အတွက်ဥပရိတံပါတိမှာယက်တည်နေတဲ့ထိုပုဂ္ဂိုလ်ရဲ့တဏ္ဍာမှာကောင်းမှုကုသိုလ်ကံတွေဟာအကျိုးပေးဖို့ရန်အခါအခွင့်သင်လာကြပြီနော်အကယ်၍မင်းမျိုးမင်းနွယ်မှာလူဖြစ်တဲ့ထားတကြအကိုတွေညီငယ်တွေစသည်ဖြင့်တကြမင်းကြီးမင်းသားတွေလည်းထင်ရှားရှိတယ်ပဲထားအောင်တော့ဒီပုဂ္ဂိုလ်ကခန္ဓာကိုယ်အတ္တဘောဥပရိတံပတ္တိနဲ့ပြည့်စုံနေတဲ့အတွက်ကြောင့်ဣတတသတ္တိဥဒ္ဒပိတေလောကတဖာတုဘိသတိဣတတထိုပုဂ္ဂိုလ်အသတ္တိသီပုကိုဥဒ္ဒပိတေဆောင်းမိုးစေအတ္တိရှိသောလောကတလူများအပေါင်းဤဘာတုချမ်းသာခြင်းသည်ဝိသတိဖြစ်ပေလိမ့်မယ်ဣတိဣသောနှလုံးပိုက်၍ဓမေဝထောဥပရိတံပါတိနှင့်ပြည့်စုံနေတဲ့ပုဂ္ဂိုလ်ကိုသာလျက်ရိဇေမင်းအဖြစ်နဲ့အဘိဓိဇန်ဒီအဘိဓိသွန်လောင်းကြလေကုန်၏ဥပရိတံပါတိနဲ့ပြည့်စုံနေတဲ့ဒီသူတော်ကောင်းကိုကြည့်ပြီးတော့ဒီပုဂ္ဂိုလ်ကိုအမိပြုပြီးလောကကြီးတစ်ခုလုံးကြီးပွားချမ်းသာလိမ့်မယ်လို့ဒီလိုနှလုံးပိုက်ပြီးတော့ဥပရိတံပါတိနဲ့ပြည့်စုံတဲ့ဒီပုဂ္ဂိုလ်ကိုပဲအဘိဓိသွန်ကြတယ်ဥပရိတံပတ္တိနဲ့မပြည့်စုံတဲ့တခြားပုဂ္ဂိုလ်တွေကိုအဘိဓိသွန်ဖြန့်ပေးလို့တဲ့စိတ်ထားတိုင်းသူမိသားတွေမှာမရှိဘူး။ဘာကြောင့်လဲ။ဒီကံလေးကအကျိုးပေးဖို့ရန်အခါခွင့်သိနေပြီနော်။အကယ်၍အင်ရှင်မင်းသားစတဲ့ထိုလိုနေရာတွေမှာဖြစ်ခဲ့မယ်ဆိုလို့ရှိရင်လည်းမိမိဖခင်မဲတော်ကွယ်လွန်တာနဲ့ချက်ချင်းအင်ရှင်မင်းသားဖြစ်သွားမယ်။စစ်သူကြီးအိမ်မှာသွားပြီးတော့လူဖြစ်ခဲ့ရမယ်ဆိုလို့ရှိရင်ဒီစစ်သူကြီးကွယ်လွန်တာနဲ့မိမိကစစ်သူကြီးဖြစ်နိုင်တယ်။အကယ်၍ဘာနာဇိုးနေရာမှာဘာနာဇိုးအိမ်မှာသွားပြီးမိမိလူဖြစ်ခဲ့မယ်ဆိုရင်မိမိဘာနာဇိုးကြီးသေတာနဲ့မိမိလည်းဘာနာဇိုးဖြစ်ရမယ်အကယ်၍တထေးအိမ်မှာသွားပြီးလူဖြစ်ခဲ့မယ်ဆိုလို့ရှိရင်လည်းတထေးကြီးကွယ်လွန်သွားတာနဲ့မိမိဟာတထေးဖြစ်ရမယ်တထေးထီးပြီးကိုဆောင်းရလိမ့်မယ်ဘာဖြစ်လို့လဲဥပရိဝိပတ္တိတရားကတမ်းမြစ်ထားတဲ့အတွက်အကျိုးပေးဖို့ရမစွမ်းနိုင်တဲ့ကံတွေဒီဥပရိတံပတ္တိကိုအစွဲပြုတ်ပြီးတော့အကျိုးပေးနေတဲ့စွမ်းအားတွေပေါ်လာတယ်အဲ့ဒီလိုပေါ်လာပုံကိုလည်းဘုရားရှင်ဒီကိုယ်ကပြပြသိရှိတော်မူတယ်နောက်တစ်ခုတရားတတ္တဝါတို့မှာကောင်းမှုကုသိုလ်ကံတွေပြည့်စုံပြုထောင်ထားတာကသိများနေပြီဒီကောင်းမှုကုသိုလ်ကံတွေကအကယ်၍ကာလဝိပတ္တိမှာတည်နေမယ်ဆိုလို့ရှိရင်တော့အကျိုးပေးဖို့ရမစွမ်းနိုင်ဘူးကာလဝိပတ္တိဆိုတာကဘာလဲပြည့်စည်နေတဲ့အချိန်ခါကာလအထူးသဖြင့်ဆယ်နှစ်တန်းကိုရည်ညွှန်းထားတယ်နော်ဒါပြင်လည်းဒီကုသိုလ်ကောင်းမှုကုသိုလ်ကံလေးကပြည့်တင်လိုက်တဲ့အတွက်ထိုပုဂ္ဂိုလ်ဒီကာလတံပတ္တိလို့ခေါ်ဆိုအပ်တဲ့မင်းကောင်းမင်းမြတ်တွေဖြည်းဖြည်းအုပ်ချုပ်မင်းလုပ်တဲ့အချိန်ခါလူပြည်လူလောကမှာလာပြီးတော့လူဖြစ်ရပြီနော်အဲ့ဒီလိုကာလတံပတ္တိနဲ့ပြည့်စုံနေတဲ့အတွက်ကောင်းမှုကုသိုလ်ကံတွေဒီအကျိုးပေးဖို့ရအတွက်အခါခွင့်သင့်သွားတယ်ဒီနေရာမှာ
Mahadona Matiji, Tongo, a Tegraga, Topia Tava, no? The Mahadona Matiji, Bello, a Jew village, but they will do that. Mahadona Mati Gala Dambadi, a Chinkama, a Jew Bibon Tongo, Popia Tare. Yamana data, Peggy, the home at the Chinonga, second body, no? Yamana data, Bezuji, second, and Chinkama, did the Hojuma. Alone ginger, John Naku, Shiga, Bubare. The Kugara, Sidila, Babra, we had a look at the Sidila, Don Yome. The Kugara, data, Mahawira, look at the data, John Giga. Any Sidila Babada, Don Yoma, Nanga, below the Rindon, me, and Nanga, your hand over the down net on the Rindon. Data, Mahawira, John Giga, Nanga, down net on the Rindon. Any John Giri Maga Dana Womia Ditaja, cooking, touching Gaga, Ludiga. Dana will go through Melodita Miro, or cook kids of Galona join us of Haribo, no? Don't is a bit the body, Lutaja, Yahaniha, don't is a Dane Sai and Bubenzia Bama, Machine. I don't know, I did Lutada, this body, but then Yarene, Jajiriga, Chesilator, then Yarene, Alon Combo, and Puebet Janet. Whoever Janet Kajara, Sidila, Donjoma, the Rindo needed a hand on Tonga, Sinare. Data Mahawara, John and Matita, Woody, she continued late, man. So Data Mahawara, John and Jigo, Raja, so be a diamond video, Manga Donaton, Quella. Any Madita Mahawara, John and Maletonia. Jessica, Jessica, address, San Zavariga, Alan Congo, Puebet Janet. You know, the data Mahawara, John and Jima, Rindo needed, Angaro, Donatonga, and Sinare. Sidla down Yoma, deterred Tongo, she needed. Sidla down yon do, Guajan, Zawani, at the Villalima, solely the Bobo with the Brugale. Data Mahawara, John and Yugan, in Twella Jade, Bangabalole, Donatonga. Eri Donatonga, down Jan Jakuma, Don, Sonny Mija. Sonny Mila de Chinkajaro, a Joe Johnny, Mimia Leotajare, a Chinkama. Deterred Dana was fitted the body, Alon the Yaren, Gongo Visura this year. This year, okay, he said with one little, look, Bama, Maturo, Erima. Down John when we do. You hand or it had time, then they never did near my time drained over the Yapa and Amia, celebrity Atodo Mujavare. I don't mean it, a comma to Bogoriga, Toshinga, Bari Lelo, mean a Buddhism.